အားလုံးပဲမင်္ဂလာပါနှုတ်ကပတ်တော်နားထောင်ဖို့အတွက်ဒီညမှာအတူတကွရှိပေးတဲ့အတွက်အထူးပဲဝမ်းသာတယ်ပါဝင်လာနိုင်လို့လည်းအထူးဝမ်းသာတယ်ဆိုတာကိုပြောပြခြင်းနဲ့ရှေးဥစွာဖရားရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်နှုတ်ကပတ်တော်အတွက်အတူတကွခဏလောက်စက္ကန့်စီခြင်းပါတယ်เนาะအားလုံးပဲအတူတကွတန်ရှင်သောဝိညာဉ်တော်ကိုကြိုဆိုရင်းနဲ့ဒီနှုတ်ကပတ်တော်အတွက်အတူတကွစက္ကန့်ကြရအောင်ဟာလေလုယာဟာလေလုယာဖဖရားရှင်ဒီနေ့ချိန်တိုင်းကိုကိုရောလက်တော်ထဲမှာကျွန်တော်စက္ကန့်အနံ့ပါတယ်တန်ရှင်သောဝိညာဉ်တော်ဖရားကျွန်တော်ဒီညမှာစင်တလျက်ဝေငှမဲ့ကျွန်တော်နှုတ်ကပတ်တော်အပေါ်မှာကောင်းချီးပေးပါကျွန်တော်ပြောတဲ့စကားများမဟုတ်ဘဲနဲ့ဝိညာဉ်တော်ဟာနားထောင်မဲ့သူအတ္တီအတ္တမှာကျွန်တော်တို့ရဲ့အတ္တမှာတကယ်ပဲသဘောပေါက်နားလည်စီလို့တော့အရာဖြစ်ပြီးကျွန်တော်ဘဝကိုတကယ်လွတ်မြောက်ခြင်းဖြစ်စေမဲ့တမန်တော်ကိုဝိညာဉ်တော်ဖျားသည်တည်ဆောင်လာပြီးဖို့အတွက်အထူးပဲတန်ရှင်သောဝိညာဉ်တော်ဥပ္ပစေဆရာကိုကြိုဆိုကြပါလေဝိညာဉ်တော်ဖျားကောင်းချီးပေးပါဒီအချိန်တိုင်းကိုကိုရောလက်တော်တွေကျွန်တော်တို့အနှံနဲ့နားလည်နိုင်ဖို့အတွက်လည်းဉာဏ်ပညာပေးပါဝိညာဉ်နားနဲ့ဝိညာဉ်မျက်စိကိုကျွန်တော်တို့ဖွင့်ပေးလျက်တမန်တော်ကိုကျွန်တော်တို့အကျွင်းမဲ့နားလည်နိုင်ဖို့အတွက်မားစားပါချိန်တိုင်းကိုကိုရောလက်တော်တွေသူစက္ကန့်အနှံတဲ့အခါမှာသခင်ယေရှုခရစ်တော်ဖျားနာမတော်မြတ်၌စက္ကန့်အနှံပါဤအာမင်အာမင်ဟာလေလုယာမိတ်ဆွေတငယ်ချင်းတွေကိုလည်းဒီနှုတ်ကပတ်တော်နားထောင်ဖို့အတွက်ပါဝင်ဖို့အတွက်ပြောပြစီခြင်းပါတယ်တငယ်ချင်းတွေကိုလည်းပြောပြပါတငယ်ချင်းတွေကိုလည်းဖိတ်ခေါ်ပါတငယ်ချင်းတွေရှိကိုလည်း share ပေးပါနှုတ်ကပတ်တော်ဟာကိုတယောက်တည်းကောင်းကြီးယူတာမဟုတ်ဘဲနဲ့လူတိုင်းကောင်းကြီးရဖို့အတွက်ပါဝင်ပါလို့အားလုံးပြောပြခြင်းပါတယ်ကို share လိုက်တဲ့အရာလေးကိုပို့လိုက်တဲ့အရာလေးတခုဟာသူ့အတွက်ဒီနေ့အတွက်လိုအပ်နေတဲ့နှုတ်ကပတ်တော်ဖြစ်နေရင်ဒီဟာဘာနဲ့မှလဲလို့မရဘူးဖြစ်တယ်။ကိုကတော့ပုံမှန်လေးပါပဲ။ဒီလိုလေးပဲပြောနေကြပါ။ဒီလိုလေးပဲဝေ share နေကြပါပဲ။ဒါပေမဲ့တန်ရှင်သောဝိညာဉ်တော်သူ့ဘဝထဲမှာကွတ်တီအချိန်ကိုက်ဒီနေ့ဝေငါတဲ့နှုတ်ကပတ်တော်ကသူဒီနေ့လိုနေတဲ့နှုတ်ကပတ်တော်သူ့ဘဝအတွက်အနာဂတ်တစ်ခုလုံးကိုအပြောင်းလဲဖြစ်စေမယ့်နှုတ်ကပတ်တော်ဖြစ်နေရင်ဒီအသုံးတော်ခံခြင်းလောက်ကောင်းတဲ့အသုံးတော်ခံခြင်းမရှိတော့ဘူးဖြစ်တယ်။ဒါကြောင့်မလို့ဖခင်ရဲ့နိုင်ငံတော်မှာကြီးမားတဲ့အလုပ်မှာပါဝင်ပါလို့အားလုံးကိုပြောပြချင်ပါတယ်။ကျွန်တော်ဒီနေ့ဝင်ငှချင်တဲ့နှုတ်ကပတ်တော်ကတော့ကျွန်တော်တို့မမြင်ရတဲ့ယန္တူပြီးခဲ့တဲ့အပတ်တုန်းကလည်းနတ်ဆိုးဝိညာဉ်ဆိုးတွေဘလို့ဖြစ်လာတယ်လဲဆိုတာကိုကျွန်တော်ပြောပြခဲ့တယ်ဒီနေ့နတ်ဆိုးဝိညာဉ်ဆိုးတွေဘလို့အလုတ်လုတ်တယ်လဲဆိုတဲ့ဟာကိုကျွန်တော်ဆက်လက်ဝင်ငှသွားပါမယ်အဲဆိုကျွန်တော်တို့ရဲ့တကယ့်ယန္တူအစစ်ကတော့မြင်ရတဲ့နယ်ပယ်မှာမရှိဘူးကျွန်တော်တို့ရဲ့တကယ့်ယန္တူအစစ်ကတော့မမြင်ရတဲ့နယ်ပယ်မှာပဲရှိတကယ့်ယန္တူအစစ်ကတော့မမြင်ရတဲ့နယ်ပယ်ကဝိညာဉ်ဆိုးဖြစ်တယ်အဲ့ဒီဝိညာဉ်တွေကကျွန်တော်ပြီးခဲ့တဲ့အပတ်ကတော့ဘလို့ဖြစ်လာလဲလို့ရှင်းပြတယ်။ဒါပေမဲ့ဒီနေ့မှာဒီဝိညာဉ်စောတွေဘလို့အလုပ်လုပ်နေလဲ။ယုံကြည်သူတွေကိုရောသူတို့တိုက်ခိုက်လို့ရလား။မယုံကြည်သူတွေကိုရောသူတို့ဘလို့မျိုးတိုက်ခိုက်နေသလဲ။ယုံကြည်သူတွေတဲ့ဟောဒီလိုနတ်စိုးတွေဝင်လို့ရသလား။ယုံကြည်သူဟာနတ်စိုးရဲ့တိုက်ခိုက်ခြင်းကိုခံရနိုင်သလားဆိုတော့အကြောင်းအရာလေးကိုကျွန်တော်ဒီနေ့မှာရှင်းပြချက်တယ်။ဘာကြောင့်ယုံကြည်သူဖျားသားသမီးတယောက်ဖြစ်ပြီးတော့နတ်ဆိုးရဲ့ဖိနှိပ်ချုပ်ချယ်မှုအောက်မှာကြာရောက်နေတဲ့သူတွေရှိတာလဲနတ်ဆိုးရဲ့လက္ခဏာဖြစ်တဲ့အနာရောဂါကိုဘာလို့ခံစားရတာလဲဘာလို့ဆိုအနာရောဂါဆိုတာဟာနတ်ဆိုးထံကနေလာတဲ့လက္ခဏာတစ်ခုဖြစ်ပါတယ်ယေရှုကစကားမပြောနိုင်တဲ့လူတယောက်ကိုနားလည်းမကြားဘူးစကားလည်းမပြောနိုင်တဲ့လူတယောက်ကိုယေရှုကလောကမှာတွေ့တဲ့အချိန်မှာဘာပြောလဲဆိုလို့ရှိရင်စကားအပြီးတော့တဲ့နားပင်းနဲ့နတ်ထွက်ဆိုပြီးယေရှုကနှင်ထုတ်လိုက်တယ်။ဒါဆိုလို့ရှိရင်အနာယောဂါရဲ့လက္ခဏာတော်တော်များများသည်ယောဂါတိုင်းလို့တော့ကျွန်တော်မဆိုလိုဘူး။ဒါပေမဲ့အနာယောဂါရဲ့လက္ခဏာတော်တော်များများသည်နတ်ဆိုးကြောင့်ဖြစ်တဲ့လက္ခဏာတွေအများကြီးရှိတယ်။စကားအတာအားလုံးကိုတော့နတ်ဆိုးလို့ကျွန်တော်မဆိုလိုပေမဲ့နတ်ဆိုးကြောင့်ဖြစ်တဲ့ခန္ဓာကိုယ်မှာဒီ effect တွေကလာပြီးတက်ရောက်တာအများကြီးရှိတယ်။ငွေကြေးရေးရုံးကံမှုနဲ့ငွေကြေးပိုင်းဆိုင်ရာမအောင်မြင်မှုနဲ့ငွေကြေးပိုင်းဆိုင်ရာဆင်းရဲတကယ်ကိုရှုံးနေနေတဲ့ဘဝကြီးဟာတခါတည်းမှာကိုပညာမတက်လို့ကိုလုံလောက်ဝရိယမရှိလို့ဒါမှမဟုတ်လေရွေးချယ်မှုမှားသွားလို့ကြုံလိုက်ရတာဒီရှိပေမဲ့လေမင်းတကယ်ဒီလိုမျိုးရှုံးနေခြင်းနဲ့ကိုရောက်လာဖို့အတွက်ဖိအားပေးပြီးတွန်းအားပေးနေတဲ့နောက်ွယ်ရမှာကျွန်တော်တို့မမြင်တဲ့ယန္တူနတ်ဆိုးဆိုတာရှိပါတယ်အရိကယန္တူကတော့နှဆိုးပဲ။ဒါပေမဲ့သူတို့ရဲ့ခေါင်းဆောင်ကြီးကတော့စာတန်ပေါ့။ तू ကတော့အာကာသကောင်းကင်ကိုအစိုးရတဲ့မင်းလို့ပြောတဲ့အတွက် तू ကဒီအာကာသအဆင့်ကနေပြီးတော့ तू ကချဲ့လဲနေတယ်။ပြီးတဲ့အခါမှာလူသားတွေကိုအသက်ရှင်နေထားရဖျားကိုမသိအောင်ဝิญဉ်မျက်စိကိုကန်းအောင် तू လှုပ်ထားတယ်။အဒီမမြင်ရတဲ့နယ်ပယ်ကယန္တူကိုကျွန်တော်တို့ကောင်းကောင်းသိဖို့လိုတယ်။ဒါကြောင့်လေဒီယန္တူတွေဟာကျွန်တော်တို့ကို
ကျွန်တော်တို့မရည်ရွယ်တဲ့အမင်္ဂလာမရည်ရွယ်တဲ့ပြဿနာအခြေအနေတခုတွေကိုရောက်လာဖို့အတွက်ဒီရန်သူကကျွန်တော်တို့ကိုတွန်းပို့ပလိုက်တယ်။အဲ့ခါမှာကျွန်တော်တို့ကနင်းချောင်းဖြစ်တာတွေသူ့ချောင်းဖြစ်တာတွေငါဒီလိုဖြစ်တာနင်းလုံးလို့တွေငါဒီလိုဖြစ်တာသူ့လုံးလို့တွေဆိုပြီးတော့ကျွန်တော်တို့ဘာဖြစ်လာလို့ဆိုမြင်ရတဲ့သူတွေကိုပဲကျွန်တော်တို့ကရန်သူထင်ပြီးတော့ပြဿနာတွေတက်ကြတော့တယ်။အိမ်တော်တခုမှမိသားစုပြိုကွဲတာအိမ်တော်ကြီးကွဲသွားတာဖောက်ပြန်မှုတွေဖြစ်တာအမင်္ဂလာတွေရှိတာမိသားစုဝင်တွေထဲမှာအမင်္ဂလာတွေရှိတယ်ရံဖြစ်တာတွေတစ်ချိန်လုံးနှိပ်စက်တာတွေပြဿနာတွေအမျိုးမျိုးတက်နေတာကျွန်တော်တို့ထင်တာမြင်ရတဲ့နေပယ်ကရံသူလို့ကျွန်တော်တို့ထင်တာအမေတကယ်တကယ်ရံသူအစ်စ်ကမြင်ရတဲ့နေပယ်မှာမရှိဘဲနဲ့တကယ်ရံသူအစ်စ်ကမမြင်ရတဲ့နေပယ်မှာပဲရှိတယ်ဒီလိုအိမ်အောင်ကွဲမှုတွေနဲ့ဒီလိုမတရားသောမိထုံတွေထဲမှာလဲကျမှုတွေနဲ့မိသားစုထဲမှာခိုက်ရံဖြစ်ပွားခြင်းတွေဖြစ်ပြီးတော့တယောက်နဲ့တယောက်တကယ်ကိုအချင်းချင်းစကားများကြပြီးတော့အိမ်တော်မိသားစုတွေပြိုကွဲရတဲ့ရလက်တည်းရဲ့နောက်ွယ်ရမှာလဲမမြင်ရတဲ့ရန်သူရဲ့ဖိအားပေးမှုတွေအများကြီးရှိပါတယ်အဲ့လိုပြောလို့လဲတခုခုဖြစ်တိုင်းမှာစာတန်ပဲတခုခုဖြစ်တိုင်းမှာစာတန်ပဲဆိုတာမလုပ်ပါနဲ့ဇေယျတယောက်ဥပမာပေးပြီးပြောသလိုပဲစာတန်ကဖျားချောင်းခိတ်မှာတဲ့အုတ်ကုံပေါ်မှာထိုင်ပြီးတော့ငိုနေတယ်တဲ့အဲ့ဒါနဲ့လူတယောက်ကသွားမေးတယ်ဟာဘာဖြစ်လို့မင်းဘာဖြစ်လို့ငိုနေတာလဲလို့ပြောတော့ဖျားကြောင်နဲ့ကခရစ်ယာန်တွေရတဲ့တခုခုဖြစ်ရင်ငါကြောင်ယူရအဝိုင်းပြီးအပြစ်တင်နေတဲ့ငါနာမည်ကစာဒန်တဲ့စာဒန်ဆိုတာတကယ်တော့အပြစ်တင်ရှုံချသူ deceiver နော်အပြစ်တင်တဲ့သူကခရစ်ယာန်နဲ့ယုံကြည်သူနဲ့တွေ့ပြီးတော့စိတ်သက်ပြန်ကြသွားဆိုကိုထပ်အပြစ်တင်တဲ့လူနဲ့သွားတွေ့နော်ဒါကြောင့်တစ်ခါတစ်ခါမှလည်းယုံကြည်သူတွေကတခုခုဖြစ်ရင်စာဒန်ကိုလည်းအပြစ်လွှဲချတယ်အာဒန်နဲ့အေဝါကောင်းမကောင်းတိကျွမ်းရအသီးကိုဖျားသခင်ကမစားနဲ့လို့ပြောတယ်အဲဒါနဲ့အာဒန်ကဘသူ့ကိုလွှဲချလဲဆိုကိုရောပေးတဲ့အေဝါကကျွန်တော်ကိုကြွေးလို့စားမိတာသူအပြစ်လွှဲချအေဝါလည်းဘသူ့လွှဲချလဲဆိုကိုတော့ဖန်ဆင်းတဲ့မွေကြောင့်ကျမတို့စားမိတာဆိုဖျားသခင်ကအရင်ဆုံးချိန်တော့ဘသူ့ကိုချိန်ရလဲဆိုမွေကိုအရင်ချိန်ရမွေလည်းတော်တော်ခေါင်းစားသွားမှာဒါကြောင့်ကျွန်တော်တို့တကယ်လည်းပြောမယ်ဆိုရင်တစ်ခါတစ်ခါမှလည်းကျွန်တော်တို့ကကိုမစင်ခြင်းပဲနေတဲ့အရာပေါ်မှာကိုပြောင်းလဲဖို့မစင်စားပဲသူ့ကြောင့်သူ့ကြောင့်လေလွှဲချတတ်တယ်မဒီနေရာမှာကျွန်တော်ဒီနေ့တင်မဲ့တင်ငန်းစာကမမြင်ရတဲ့နေပယ်ကရန်သူကဘလို့ဒီအလုပ်လုပ်နေတယ်လဲ။တင်မှာဖြစ်တဲ့အတွက်တော့မှန်တယ်။တကယ်ဒီလိုမျိုးပြဿနာတွေရှုံးနိမ်ခြင်းတွေကိုရင်ဆိုင်ခဲ့ရတာကိုယ့်ဘက်ကမစင်ခြင်းကိုယ့်ဘက်ကနားမလဲတာပါတယ်လို့နောက်ွယ်ရမှာတိုက်တဲ့ရန်သူရဲ့နီးလန်းတွေနဲ့နီးဖြူဟာတွေကိုကျွန်တော်တို့သဘောမပေါက်မိတဲ့အတွက်လည်းအချို့သောရှုံးနိမ်ခြင်းတွေကိုရင်ဆိုင်လိုက်ရတာပါ။ဒါကြောင့်နတ်ဆိုးရဲ့လက္ခဏာဖြစ်တဲ့ယောဂါတွေနတ်ဆိုးရဲ့လက္ခဏာဖြစ်တဲ့ကြိမ်ခြင်းအမင်္ဂလာတွေကြိမ်စာတွေဘာလို့ဆင်းရဲတာလဲဘာလို့ငွေကြေးပိုင်းဆိုင်ရာမှာချို့တဲ့ရတာလဲဘာလို့အောင်မြင်မှုမရနိုင်တာလဲဆင်းရဲခြင်းအားလုံးကတော့ကြိမ်စာလို့ကျွန်တော်မသတ်မှတ်ပါဘူးကိုလုံလဝရိယမရှိလို့ဆင်းရဲတာအများကြီးရှိပါတယ်တုတ်တန်ကျမ်းထဲမှာပြောထားတယ်လုံလဝရိယရှိတဲ့သူကကြွယ်ဝမယ်တဲ့ပြင်းရည်တော်သူမူကားတဲ့ဆင်းရဲမယ်ဒါကျမ်းစာရဲ့ principle ပဲဆင်းရဲတာအားလုံးကတော့ကြိမ်စာလို့သတ်မှတ်လို့မရဘူးကိုမကြိုးစားလို့လည်းပါဒါပေမဲ့အချို့သောဆင်းရဲခြင်းတွေကစ조사ရတာနဲ့အလုပ်တွေကောင်းကောင်းလုပ်ရတာနဲ့အချို့သောအမင်္ဂလာနဲ့ဒီကျိန်စာဆင်းရဲခြင်းတွေကလည်းနောက်ွယ်ရမှာတကယ်ရန်သူရဲ့တိုက်ခိုက်မှုကြောင့်ဆင်းရဲရခြင်းဖြစ်ပါတယ်ဒီရန်သူတို့မမြင်ရတဲ့နေပယ်ကလာတဲ့စာရမာနဲ့သူ့ရဲ့တန်တမန်တွေသူ့ရဲ့တမန်တွေဖြစ်တဲ့နတ်ဆိုးဝိညာဉ်ဆိုးတွေရဲ့တိုက်ခိုက်မှုကြောင့်သူတို့ရဲ့လှုပ်ဆောင်မှုတွေကြောင့်ဖြစ်ရတဲ့ရိတ်သိမ်းရတဲ့လက္ခဏာတွေဖြစ်တယ်ဆိုတာကိုကျွန်တော်နားလည်စေချင်ပါတယ်အဲ့တော့တမန်ကျမ်းစာမှာဘာပြောလဲဆိုလို့ရှိရင်အေဖတ်ခန်းကြီး6အခန်းငယ်7မှာအေဖတ်ခန်းကြီး6အပိုက်ငယ်7မှာเนาะဒီကျမ်းပိုက်လေတော်တော်များများလေအလွတ်ရပါတယ်အေဖတ်6 7မှာဘာပြောလဲဆိုလို့ရှိရင်ငါတို့ဒီအသွေးအသားရှိသောရန်သူတို့နဲ့စိုင်ပြိုင်တိုက်လှန်ရကြသည်မဟုတ်တယ်ကျွန်တော်တို့ရန်သူကအသွေးသားမရှိဘူးကျွန်တော်တို့ထင်တာတော့အလုပ်တစ်ခုခုအဆင်မပြေလာတဲ့ခါမှာဟာဒီမန်နေဂျာဟာဒီတထေးကမကောင်းဘူးအလုပ်တွေအဆင်မပြေဘူးဝင်ငွေတွေမကောင်းတဲ့ခါဟာနိုင်ငံတော်ရဲ့နိုင်ငံရဲ့ဒီအုပ်ချုပ်မှုစီးပွားရေးပိုင်းဆိုင်ရာမှာကြဆင်းနေတယ်ရှုံးနေနေတယ်ဒါကြောင့်ငါတို့အလုပ်တွေအဆင်မပြေရတာကျွန်တော်တို့ကရန်သူအစ်စ်ကိုဘယ်သူလို့ထင်တတ်တာကြလဲဆိုတော့အသွေးအသားရှိတဲ့သူတွေကိုရန်သူလို့ထင်တတ်ကြတယ်အလုပ်ထဲမှာအဆင်မပြေတဲ့လူတယောက်ယောက်ရှိတယ်ကိုယ်နဲ့မတည့်တဲ့သူတယောက်ယောက်ရှိတယ်အဲ့ဒီလူကိုကိုယ့်ရဲ့ရန်သူလို့ကျွန်တော်တို့ကသတ်မှတ်တတ်ကြတယ်ဒါပေမဲ့ကျန်းစာကတော့ဒီလိုဖြေထားတယ်ငါတို့ဒီအသွေးအသားရှိသောရန်သူတို့နဲ့စိုင်ပြိုင်တိုက်လှန်ရကြသည်မဟုတ်တဲ့ကျွန်တော်တို့ရန်သူကအသွေးအသားရှိတဲ့သူလုံးဝမဟုတ်ပါဘူး။ဒါဆိုရန်သူအစ်စ်ကဘာတူလဲ။အထွတ်အမြတ်တို့နဲ့၎င်း
အာနာဇတ်တို့နှင့်၎င်းလောကီမှောင်မိုက်ကိုအစိုးတရားပြုသောမင်းတို့နှင့်၎င်းမိုးကောင်းကင်၌နေသောနတ်ဆိုးတို့နှင့်၎င်းနဲ့ဆိုင်ပြိုင်တိုက်လှန်ရကြ၏အထွတ်အမြတ်အာနာဇတ်ဆိုရတာ principality power ကောင်းကင်မှာချဲ့လည်နေတဲ့နတ်ဆိုးမင်းကြီးတွေကောင်းကင်မှာချဲ့လည်နေတဲ့ falling angel အကြီးစားတွေခေါင်းဆောင်ကြီးတွေသူတို့ကတိုင်းပြည်တိုင်းပြည်တိုင်းပြည်တွေတော်တော်များများကိုသူတို့ဟာသူတို့ကောင်းကင်ကနေ control လုပ်နေတယ်သူတို့ရဲ့ power နဲ့ဒါကိုကျွန်တော်ဒံယေလအနာဂတ်ကြအခန်းကြီး30မှာတွေ့ရတယ် Prince of Persia ကပါရှားနိုင်ငံရဲ့ Empire ကြီးအောင်မြင်ဖို့အတွက်ပါရှား Empire ကြီးအောင်မြင်ရတဲ့အကြောင်းရနောက်ွယ်ရမှာကောင်းကင်မှာနတ်ဆိုးမင်းကြီးကအဲ့နိုင်ငံကိုသူဟာပါဝါပေးထားတယ်အဲ့နိုင်ငံကိုသူကကူညီထားတယ်အဲ့နိုင်ငံကိုသူ support လုပ်နေတာဒါကြောင့်မို့အဲ့နိုင်ငံကနတ်ပညာတွေနဲ့အောက်လန်းပညာတွေအထက်လန်းပညာတွေလားဒီလိုမျိုးကျွန်တော်တို့ witchcraft တွေနဲ့နိုင်ငံဟာအောင်ပွဲခံနိုင်တယ်ဟုတ်တကယ်တိုက်ပွဲမှာလဲဓာတ်တွေလှန်နေလူအင်အားတွေအဓိကမဟုတ်သူတို့အဲ့ခင်မှာလည်းတိုက်ခဲ့တာမမြင်ရတဲ့နယ်ပယ်ကပါဝါတွေကြောင့်သူတို့အနိုင်ရတာအဲ့ဒါနဲ့ကောင်းကင်တမန်ကဒံယေလကိုလာပြောတယ်မင်းဆူတောင်းတဲ့အတွက်ငါဆင်းလာတာဒါပေမဲ့ငါကောင်းကင်ကိုပြန်သွားအောင်မယ်ဘာလို့ရမလဲဆိုတော့အဲ့ prince of partial ကိုငါပြန်ပြီးတော့တိုက်ရအောင်မယ်အဲ့ principality ပဲနတ်ဆိုးမင်းကြီးဒီ principality ဖြစ်တဲ့အထွတ်အမြတ်ကိုဘာသွားလို့မလဲဆိုတော့ကောင်းကင်တမန်ကကောင်းကင်မှာပြန်တိုက်ရအောင်မယ်တိုက်ပြီးွားရင်တဲ့မြေကြီးပေါ်မှာဘယင်အစ်စ်ပေါ်လာလိမ့်မယ်တဲ့အဲ့ဒါကတော့ဘာလဲဆိုတော့ဟေလတဘယင်ပေါ်လာမယ်ဟေလတဆိုတာဂရိဘယင်ဂရိဘယင် Alexander the Great ဒီဘယင်ကလည်းမြေကြီးမှာပေါ်လာအလကားပေါ်မှာကောင်းကင်မှာနတ်ဆိုးမင်းကြီးကနောက်တစ်ယောက်ပြောင်းသွားပြီနောက်တစ်ယောက်ကတော့ Greek Empire ကိုအဓိကပါဝါပေးတယ်မင်းနော် Greek Empire Alexander the Great ကိုဒါဆိုကျွန်တော်တို့ဗာသိရလဲဆိုရင်ယန်သူအစစ်တီမြင်ရတဲ့နေပယ်မှာမရှိဘဲနဲ့ယန်သူအစစ်ကတော့မမြင်ရတဲ့နေပယ်မှာပဲသူဟာအရာခသိန်းကိုသူထိန်းချုပ်ထားတယ်သူ control လုပ်ထားတယ်အကြောင်းဒီမမြင်ရတဲ့ယန်သူတွေဘလို့အလုပ်လုပ်နေသလဲနော်နိုင်ငံတနိုင်ငံမှာဘလို့အလုပ်လုပ်နေသလဲမြန်မာပြည်ရဲ့နေပယ်ကိုကောင်းကင်အရက်ကနေ principality အထွတ်အမြတ်အာဏာစက်တွေကဘသူတွေလဲဘလိုပုံစံမျိုးတွေနဲ့သူတို့ရဲ့ဒီပါလေနိုင်ငံကိုသူတို့လုံနေလေမြောက်ကိုရီးယားနိုင်ငံရဲ့နောက်ွယ်ရာက principality ကဘာတူလဲရုရှားနိုင်ငံရဲ့နောက်ွယ်ရာကကောင်းကင်က principality ကဘာတူလဲအထွတ်အမြတ်ကဂျပန်နိုင်ငံရဲ့ principality ကဘာတူလဲကောင်းကင်အရက်ကနေပြီးတော့မမြင်ရတဲ့နေပယ်ကနေတကယ်အလုလုနေတဲ့ရန်သူကဘာတူလဲဒီနိုင်ငံတနိုင်ငံမှာကိလေသာတွေမတရားသောမေထုံတွေကိုတကယ့်ကို legally တကယ့်ကို public မှာပင်လင်းချပြပြီးတော့ဒါနဲ့ပတ်သက်ပြီးလူတွေက normal တခုလိုဖြစ်လာတယ်ဒါနဲ့ပတ်သက်ပြီးလူတွေကလက်ခံလို့ရလာတယ်မတရားသောမေထုံနဲ့ဒီအရာတွေကိုတွန်းအားပေးနေတဲ့နောက်ွယ်ရာကရန်သူကဘာတူလဲဘလို့ပုံစံနဲ့သူတို့တွန်းအားပေးလဲဒါပေမဲ့အရန်ကြီးစိတ်မလောပါနဲ့ကျွန်တော်နိုင်ငံတွေကိုနောက်ွယ်ရာကနေပြီးတော့အထွတ်အမြတ်အာဏာစက်လော်ကီမောင်မိုက်အစိုးတရားပြုတဲ့မင်းမိုးကောင်းကင်နိုင်နေတဲ့နှဆိုးတွေဘလို့အလုလုနေလဲဆိုတော့ဒီနေ့မှာတော့နိုင်ငံတွေနဲ့ပတ်သက်ပြီးကျွန်တော်ရှင်းပြမှာမဟုတ်ပါဘူးနိုင်ငံတစ်နိုင်ငံမြို့တစ်မြို့မှာဘလို့အလုလုတယ်လဲမြို့တစ်မြို့ရဲ့မြို့ကိုအုပ်ချုပ်တဲ့ကောင်းကင်နဲ့တည်ဘသူတွေလဲနိုင်ငံနိုင်ငံရဲ့ဝိညာဉ်လောကကြီးကနေအာကာသကောင်းကင်ကနေကြီးစိုးနေတဲ့နဲ့တည်ဘာတွေလဲဆိုတော့ဒီနေ့မှာဒီအချိန်မှာတော့ဒါကိုရှင်းမှာမဟုတ်ပါဘူးမင်းဒီနေ့ကျွန်တော်အဓိကရှင်းပြချင်တာသင်ဘဝကိုရောနတ်ဆိုးဘလို့တိုက်ခိုက်နေတယ်လေ။ယုံကြည်သူတယောက်ကိုနတ်ဆိုးဘလို့ပုံစံနဲ့ fight နေတယ်။ဘာကြောင့်ယုံကြည်သူတွေနတ်ဆိုးရဲ့တိုက်ခိုက်ခြင်းမှာကြာရှုံးသွားရတာလဲ။နတ်ဆိုးကဘလို့မျိုးနီးလန်းနေနဲ့တိုက်တယ်လဲဆိုတာကိုတမန်ကျမ်းစာနဲ့ကျွန်တော်ဦးစားပေးပြီးဒီနေ့မှာဝင်ငှသွားပါမယ်။ဒါဆိုရင်နတ်ဆိုးရဲ့လက္ခဏာဖြစ်တဲ့တင့်ဘဝတင့်မိသားစုတင့်ရဲ့အတ္တတာမှာအကျိန်ဒီလိုပဲကြုံနေရတယ်။ဒီအမင်္ဂလာဒီပြဿနာဒီအခက်ခဲကနေမလွတ်မြောက်နိုင်ဘူးဆိုရင်ဒီနေ့မှာတော့ဘလို့လွတ်မြောက်တယ်လဲဘလို့လွတ်မြောက်နိုင်မလဲဆိုတဲ့အဖြေကိုရရှိသွားမှာဖြစ်ပါတယ်အကျော်ဒီနေ့မှာနတ်ဆိုးယုံကြည်သူတယောက်ရဲ့ဘဝကိုယုံကြည်သူဖြစ်ဖြစ်လူသားတယောက်ဖြစ်ဖြစ်ပေါ့အထူးသဖြင့်ယုံကြည်သူဦးစားပေးပြီးပြောရဲဆိုတော့သူဘလို့မျိုးတိုက်ခိုက်လို့ရတယ်လဲဆိုတော့သူ့ရဲ့ဝင်ပေါက်၄ခုအကြောင်းကျွန်တော်ရှင်းပြခြင်းတယ်ပထမဝင်ပေါက်တစ်ခုကတော့ဝင်ပေါက်၄ခုရှိတယ်နတ်ဆိုးကတင့်ဘဝတဲကိုသူ့ရဲ့လက်ရာသူ့ရဲ့လှုပ်ဆောင်မှုတွေတယ်လာလို့ရတဲ့လမ်းကြောင်း၄ခုရှိတယ်။အဲ့လမ်းကြောင်း၄ခု
အဲ့ဒီတကားပေါက်လေးခုကိုကျွန်တော်တို့မပိတ်ဘူးဆိုရင်ကျွန်တော်ကအစင်အမြဲခံနေရအောင်ပါကျွန်တော်တို့ပဲခံမှာမို့ကျွန်တော်တို့ရနောက်လာမယ့်တားဆင်မြေးဆက်တီအစင်အမြဲခံနေရအောင်ပါအဲ့တကားပေါက်လေးပေါက်နဆိုးအဝင်အထွက်လုပ်တဲ့တကားပေါက်လေးပေါက်ကတော့နံပါတ်1တစ်ချက်ကတော့ demonic oppress နဆိုးရဲ့ဖိနှိပ်ချုပ်ချယ်ခြင်းနဆိုးရဲ့တိုက်ခိုက်ခြင်းနဆိုးကိုကျွန်တော်တို့ကတိုက်ခိုက်လို့ရဖို့အတွက် legally တကားဖွင့်လိုက်လို့ဖြစ်တယ်။အဲ့ဒါဘာလဲဆိုတော့နဆိုးဝိညာဉ်ဆိုးတွေနဲ့ဓာတ်ရိုက်သွားပြီးတော့ပတ်သက်မှုယုံကြည်သူတွေဒီနေ့နဆိုးဝိညာဉ်ဆိုးတွေရဲ့အလုံးလုံးတဲ့နေပယ်လောကကြီးမှာသွားပြီးတော့ကျွန်တော်တို့စေကူတာမှုခံယူတာတွေအနာဂတ်နဲ့ပတ်သက်ပြီးတော့စီးပွားရေးလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ရဲတရားချီတော်၎င်းသွားပြီးမေးတာတွေတော်၎င်းကျွန်တော်တို့ဘာလို့လဲဆိုတော့သူ့အတွက်ဒီအသက်ရှင်နေထားရပြောင်းအာမကိုပဲ ਨੇ ကျန်းစာပြောတယ်ခါနန်ပြည်မှာရှိတဲ့အရာတွေကိုမတင်ကြနဲ့ခါနန်ပြည်မှာရှိတဲ့အခြားသောနတ်ဘုရားတွေထံကနေလာတဲ့တကိုးနဲ့အလုတ်လုတ်တဲ့ကာလဘေးတွင်ထွက်တာတွေစုံလုတ်သောသူတွေပြူစားသောသူတွေဒီလူတွေကိုမချင်းကပ်ကြနဲ့ဒီပညာတွေကိုမတင်ကြနဲ့လို့ပြောဒါပေမဲ့ဒီနေ့လေယုံကြည်သူတွေကလောကထဲမှာရှိတဲ့အသက်ရှင်တဲ့ထာဝရဘုရားရဲ့ဝိညာဉ်တော်ထံကလာတဲ့အရာမဟုတ်တဲ့အခြားသောကောင်းကင်နတ်ဘုရားတွေထံကနေလာတဲ့ပါဝါနဲ့ကျွန်တော်တို့ကမလုပ်ကြလို့စီးပွားရေးတွေအောင်မြင်ခြင်းလို့လုပ်ငန်းတွေအဆင်ပြေခြင်းလို့အနာဂတ်မှာဘာလုပ်ရမလဲသိခြင်းလို့အနာရောဂါရှိအနာရောဂါပျောက်ခြင်းလို့ဆိုပြီးတော့ဘုရားသခင်ရဲ့ဝိညာဉ်တော်ရဲ့တကူအားဖြင့်မဟုတ်ဘဲနဲ့နတ်ဆိုးဝိညာဉ်ဆိုးရဲ့တကူနဲ့သွားပြီးကျွန်တော်တို့ပူးပေါင်းတာတွေရှိတယ်ဒီအရာတော့ဗါလဲယုံကြည်သူတွေမလုပ်လားဆိုအရန်လုပ်တယ်ယုံကြည်သူတွေအဲ့ဒါနဲ့ပတ်သက်ပြီးတော့မချင်းကပ်ကြောက်လို့ဆိုအများကြီးရှိတယ်။ဒါကြောင့်နဆိုးကဘာဖြစ်လဲဆိုတော့ legally ကိုကိုတိုက်ခိုက်ဖို့အတွက် तू ကအခွင့်အရေးကိုကနဆိုးလာပါလို့တကားဖွင့်ပေးလိုက်တာ။နဆိုးကလွတ်လွတ်လပ်လပ်လာလို့ရတယ်။ဘာဖြစ်လို့လဲကိုတိုင်ဖိတ်ခေါ်လိုက်တာ။ငါ့ကိုကူညီတော့ငါ့ကိုမဆတော့ငါ့ကိုလမ်းပြပေးတော့ဒါပေမဲ့နဆိုးတွေကကောင်းကြီးပေးလို့မရဘူးလားပေးလို့ရတာပေါ့။နဆိုးနဲ့လောကမှာလဲကြောင့်ကျွန်တော်တို့ဒီတမာကျန်းစာတွေမှာပါတဲ့ net လောကမှာလေ तू ကလုပ်ငန်းကိုကောင်းကြီးပေးတဲ့ net ဆိုတာရှိတယ်။စိုက်ပျိုးရေးနဲ့ပတ်သက်ပြီးကောင်းကြီးပေးတဲ့ net ဖျားတွေဆိုတာရှိတယ်။ तू ကလေ net ဖျားတို့။မအဲဂုတုပြည်မှာဆိုရင်နိုင်မြစ်နဲ့ပတ်သက်တဲ့ net ဖျားဆိုတာရှိတယ်။ဒါကြောင့်မောရှိကနိုင်မြစ်ကိုဆုံးမတယ်ဆိုတဲ့အခါမှာနိုင်မြစ်ကိုမြစ်ကိုအသွေးပြောင်းလိုက်တဲ့အခါမှာလူတွေကိုဆုံးမတာမဟုတ်ဘူး။အဲ့ net ဖျားတွေကိုဆုံးမတာ။ဟာဆိုဒီ net တွေကဒီနိုင်မြစ်ကနေတဆင့်လူတွေရဲ့စီးပွားကိုကောင်းကြီးပေးနေတာအီဂျစ်မှာ။အဲ့မဲ့အဲ့နိုင်မြစ်ကြီးကိုမောရှေကဘာလို့ပလိုက်လဲဆိုတော့သွေးပြောင်းပလိုက်တဲ့အတွက်နိုင်မြစ်ကရေကစီးပွားလုပ်လို့မရတော့ဘူး။ဘုရားသခင်ကဘာပြောလဲ။ငါအဲကူတုမှာရှိတဲ့နတ်ဘုရားတွေကိုငါဆုံးမမယ်လို့ဘုရားကပြောတယ်။ဒါဆိုရင်နတ်ဘုရားတွေရဲ့လောကမှာလည်းလူသားတွေကိုကောင်းကြီးမပေးနိုင်တာမဟုတ်ပေးနိုင်တယ်။အဲ့မဲ့အဆုံးသက်မကောင်းအဆုံးမှာတော့ကျွန်တော်တို့မြေကြီးပေါ်မှာနေစဉ်ကာလမှာလည်းအဆုံးသက်မကောင်းနိုင်သလိုမြေကြီးပေါ်ကနေထွက်ခွာသွားပြီးနောက်ပိုင်းမှာလည်းကျွန်တော်တို့ဟာအသက်ရှင်တဲ့ထာဝရဘုရားရှိတဲ့နေရာကိုကျွန်တော်မရောက်နိုင်ဘူး။ဘာလို့ဆိုတော့ကျွန်တော်တို့ကအသက်ရှင်တဲ့ထာဝရဘုရားကိုကိုးကွယ်ဖို့အတွက်ရွေးချယ်ထားတာမဟုတ်ဘဲနဲ့ကျမ်းစာပြောတယ်အဘယ်သူများသခင်နှစ်ဦးရဲ့အစီကိုမခံနိုင်ဘူးတဲ့။တဦးကိုချင်းတဦးကိုမုန်းမယ်တဲ့။တဦးကိုမုန်းရင်တော့တဦးချစ်မယ်ဒါပဲ။ဒါပေမဲ့ကျွန်တော်တို့ကရှိသမျှအရာအားလုံးနဲ့ကျွန်တော်တို့ကဆက်နွယ်ပြီးပတ်သက်ထားကြတယ်။ဒါကြောင့်လေနဆိုးဝိညာဉ်ဆိုးလောကဟာလေကျွန်တော်တို့သူတို့ကိုတရားဝင်တိုက်ခိုက်ဖို့အတွက်တကားဖွင့်လိုက်တဲ့အတွက်ကျွန်တော်ဆုံးရှုံးရခြင်းဖြစ်ပါတယ်။ဒါကတော့ပထမတကားပေါက်ဖြစ်တယ်။ဒုတိယတကားပေါက်ကတော့ဒုတိယတကားပေါက်ကတော့ဘာလို့ခေါ်လဲဆိုလို့ရှိရင် generation curse လို့ခေါ်တယ် generation sins မျိုးဆက်ကျင်စာတယ် generation sins မိဘဘိုးဘေးတွေထံကနေပြီးတော့ဆင်းသက်လာတဲ့မိဘဘိုးဘေးတွေလှုပ်ချင်းကြောင့်ဖြစ်လာတဲ့ကျင်စာတွေကအဲ့အဖြစ်ကြောင့်ဖြစ်လာမဲ့ကျင်စာရလက်တွေကသားသမီးတွေရှိမှလာခံရတယ်။ဒါကြောင့်မလို့အဲ့သားသမီးတွေကတချို့တော့အပြစ်တွေကိုသူတို့မြင်အောင်မမြင်ဘူးလားယော။မွေးလာတာနောက်ကြလို့။ဝိကာစားအချိန်မှာအဖေဆုံးသွားတယ်။မွေးကာစားအချိန်မှာပဲအမေဆုံးသွားတယ်။မိဘဘိုးဘေးတွေဘာအပြစ်တွေလုပ်လဲသူမသိလိုက်ဘူး။ဒါပေမဲ့ကြီးလာတဲ့အခါမှာမိဘဘိုးဘေးတွေလုပ်တဲ့အပြစ်ကြောင့်ကြိမ်ချင်းအမင်္ဂလာကိုသူပြန်ခံရတယ်။ကြီးလာတဲ့အခါမှာမိဘဘိုးဘေးတွေလုပ်တဲ့အပြစ်တိုင်းပဲသူပြန်လုပ်လာတယ်။ဒါနတ်ဆိုးဝင်တဲ့ဒုတိယတကားပေါက်ဖြစ်ပါတယ်။နဆိုးအဲ့တကားပေါက်ကနေလာလို့ရပထမတစ်ခုကတော့ကိုကတရားဝင်ကိုကိုတိုင်းသဘောတူတာဒုတိယတစ်ခုကတော့ကိုမသိဘူးဒါပေမဲ့ကိုဘာလို့လိုက်ပြီလဲဆိုလို့ရှိရင်မိဘဘိုးဘေးလက်ထက်မှာ
ဒီနတ်ဆိုးကကျွန်တော်တို့ကိုဒုက္ခပေးလို့ရဖို့ဆိုပြီးတော့ဘိုးဘေးတွေလက်ထက်မှာတကားပွင့်ထားပြီးဒီနတ်ဆိုးကိုကျွန်တော်တို့မပတ်သက်ခင်ပြီးဒီနတ်ဆိုးလာဖို့လဲကျွန်တော်တို့လုံးဝအပြစ်တွေလည်းမလုပ်ဘူးတကားလည်းမဖွင့်ဘူးဒါပေမဲ့ပြဿနာပါလို့ဆိုဒီနတ်ဆိုးကျွန်တော်တို့ကိုတိုက်ခိုက်လို့ရဖို့ရန်အတွက်မိဘဘိုးဘေးလက်ထက်မှာစက္ကတ်ထားပြီးတယ်ကျွန်တော်တို့ရဲ့နာမည်တွေနဲ့တကွသားစဉ်မြေးဆက်တွေကိုပါတို့ကဘာလုပ်ထားလဲဆိုနတ်တွေနတ်ဖရားတွေရဲ့ရစ်ပလင်မှာတွားရောက်ပူဇော်ပြီးစက္ကတ်ထားဘူးလေဒါကြောင့်လဲနောက်လာတဲ့သားစဉ်မြေးဆက်ကကျင့်ချင်းအမင်္ဂလာကိုခံနေရတယ်။ကိုကတော့ဖျားသားသမီးဖြစ်လာတယ်။ဖျားကိုတိပင်မဲ့ဒါပေမဲ့အချို့တော့နတ်ဆိုးအလုပ်လုပ်လို့ရတဲ့ပက်တန်လေးတွေကိုကျွန်တော်တို့သဘောမပေါက်နိုင်ဘူး။ဒါဒုတိယတကားပေါက်။ဒီတကားပေါက်တွေကိုတော့အသေးစိတ်ကျွန်တော်ရှင်းပြမယ်။တတိယတကားပေါက်ကတော့ဘာလို့ခေါ်လဲဆိုရင်တတိယတကားပေါက်ကို ungodly belief လို့ပြောတယ်။မှားယွင်းသောယုံကြည်မှုလို့ခေါ်တယ်။တတိယတကားပေါက်ကမှားယွင်းတဲ့ယုံကြည်မှုနတ်ဆိုးကကျွန်တော်တို့ကိုမိဘဘိုးဘေးချိန်စာထားလိုက်တော့သိပြီနတ်ဆိုးတကောင်းဖွင့်တာသိပြီဒါပေမဲ့တတိယတစ်ခုကတော့နတ်ဆိုးကအကောင်လိုက်မလား तू ဒီ spirit က तू ကိုယ်တိုင်အလုံးမလုံးပဲနဲ့ तू ကဘာလုပ်လိုက်ဆိုကျွန်တော်တို့ရဲ့ mindset ထဲမှာ तू က system တစ်ခုရေးဆွဲထားလိုက်တယ်နတ်ဆိုးကဒီကျွန်တော်တို့ရဲ့ဒီ mindset မှာ system တစ်ခုကိုရေးဆွဲထားလိုက်တယ်အဒီလူသားတယောက်ကဘာတွေးတွေးဘာကြံစားကြံစားဘာစဉ်းစားစဉ်းစားနတ်ဆိုးကျွန်တော်တို့ကိုစဉ်းစားစီခြင်းနဲ့အတိုင်းပဲကျွန်တော်ကစဉ်းစားခြင်းကြောင့်ကျွန်တော်တို့ရဲ့အနာဂတ်နဲ့ကျွန်တော်တို့ရဲ့ destiny ပန်းတိုင်ရလက်တည်အသက်ရှင်တဲ့ဘုရားသခင်ရဲ့ခေါ်ခြင်းနဲ့ကအတိုင်းမဖြစ်ပဲနဲ့ဘုရားသခင်ရဲ့ခေါ်ခြင်းရဲ့စန့်ကျင်ဘက်ဖြစ်တဲ့နတ်ဆိုးဝိညာဉ်ဆိုးတွေရောက်စေခြင်းနဲ့ဘဝရဲ့မကောင်းတဲ့အဆုံးမှာကျွန်တော်တို့လမ်းဆုံးရတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ရဲ့ mindset ကြောင့်ဖြစ်တယ်။တတိယတစ်ခုကနတ်ဆိုးတွေကအဲ့ဒီကနေဝင်ပေါက်ရတာစရုပ်တာတစ်ခုကတော့အတွင်းနာများလို့ခေါ်တယ်ခါတိတဲ့အရာတွေခွင့်မလွတ်နိုင်ခြင်းအတွင်းထဲမှာရှိတဲ့ဒဏ်ရာတွေမချိနဲ့ဘူးကာအီနာနဲ့အာဗီလာလိုမျိုးတောင်းနဲ့တောင်းမချိနဲ့တဲ့အရာတွေအဲ့အတွင်းထဲမှာရှိတဲ့ဒဏ်ရာကြောင့်လူတယောက်ကိုမခွင့်လွတ်ခြင်းကနေဝင်လာတဲ့နတ်ဆိုးဝင်ပေါက်ရသွားတဲ့နတ်ဆိုးကျွန်တော်တို့ကိုအဲ့ဒီကြိမ်စာကိုတည်လာလို့ရဖို့တကားဖွင့်လိုက်ခြင်းဖြစ်တယ်ဒီလေးပေါက်ကိုကျွန်တော်တို့ယုံကြည်သူတယောက်မှာတမန်တရားအဖြစ်ကျွန်တော်သိဖို့လိုပါတယ်။ယောဒီယာတွေကိုကျန်းစာကျောင်းနေမှာเนาะကျွန်တော်ဒီ training school တွေမှာတော့အများတန်းဝင်ငှားလို့ရှိတယ်။ဒါပေမဲ့လည်း public တစ်ခုလုံးမှာရှိကြတဲ့ညီကိုမောင်တို့မတွေကြားဖို့လဲလိုမယ်လို့ကျွန်တော်ထင်တယ်။ဒီအောင်ကြားခြင်းအဖြစ်လဲကောင်းချီးဖြစ်မယ်လို့လည်းကျွန်တော်ထင်တယ်။ဘာလို့ဆိုတော့အချို့တွေအပြေရှာမရဘာလို့ယောဂါမပြောက်ရတာလဲ။ဆူတောင်းနေဘာလို့မပြောက်ရတာလဲ။ဆူတောင်းခံတာပဲယောဂါဘာလို့မငြိမ်းရတာလဲ။ဘာလို့ပြန်ဖြစ်ရတာလဲ။ဘာကြောင့်အကျွေးတွေနဲ့လဲပတ်နေရတာလဲ။ဘာကြောင့်အဲ့အကျွေးကြောင့်ဘဝဟာထောင်နှခန်းကိုနီးနေရတာလဲ။ဘာကြောင့်ဒီကျိန်စာတွေထဲမှာနေရတာလဲ။ဟိုငါဘိုးဘေးတွေလက်ထက်ကလည်းဆင်းရဲတယ်။ငါလည်းဒီနေ့ထိဘာလို့ဆင်းရဲရလဲ။ငါဖျားသားသမီးတယောက်ဖြစ်ရတာနဲ့။ငါဖျားကြောင့်မှန်မှန်တက်ရတာနဲ့။ငါကျန်းစာကိုဖတ်ရတာနဲ့။ငါတမန်တရားမှာတကယ်ကိုပျော်ငွေ့ရတာနဲ့။ဘာကြောင့်ငါဘဝဟာအနာဂတ်မှာကောင်းတဲ့လမ်းမှာလမ်းမဆုံးမဲနဲ့။ငါဘဝရဲ့အနာဂတ်ဟာဆိုးတဲ့လမ်းမှာလမ်းဆုံးရတယ်လဲဆိုတဲ့အဖြစ်အားတော့ဒီနေ့သင်ခန်းစာကနေပြီးတော့တွေ့ရှိလိမ့်မယ်လို့ကျွန်တော်ယုံကြည်တယ်။အဲ့တော့ပထမတစ်ခုတော့ကျွန်တော်တို့အားလုံးရှင်းပြီးနတ်ဆိုးကိုတိုက်ရိုက်ကိုယ်တိုင်သဘောတူပြီးတော့သွားပတ်သက်မှုနဲ့သွားပြီးတကားဖွင့်လိုက်တာအဲ့ဒါဒုတိယတစ်ခုကိုကျွန်တော်စပြီးတော့ရှင်းချင်ပါတယ်အဲ့ဒါကတော့ဘာလဲဆိုတော့ generation of sins မိဘဖိုးဘေးတွေလုပ်ခဲ့တဲ့အပြစ်တဲ့နော်တမန်ကျမ်းစာကဒီလိုပြောပါတယ်ယေရမိမိတန်စကအခန်းကြီး5အငယ်9မှာယေရမိမိတန်စကအခန်းကြီး5အငယ်9မှာပြောတယ်ဘိုးဘေးတို့ဒီပြစ်မှားပြီးတေပြီးမှကျွန်တို့ဒီတို့အပြစ်များကိုခံရပါပြီ။ဘိုးဘေးတို့ဒီပြစ်မှားပြီးတေပြီးမှတဲ့ကျွန်တို့ဒီတို့ရဲ့အပြစ်များကိုခံရပါ၏။ကျမ်းစာအဲ့တိုင်းပြောတယ်။ဘိုးဘေးတွေကတော့အပြစ်တွေလုပ်ပြီးတေသွားပြီဒါပေမဲ့ကျွန်တော်တို့ကလည်းအဲ့ဒီအပြစ်တွေကိုကျွန်တော်ပြန်ခံရတယ်။အဲ့အပြစ်ကြောင့်ရမယ်ချိန်စာတွေ။အဲ့အပြစ်ကြောင့်ရမယ်ချိန်ချင်းတွေ ਉਹ တဲ့။ဘိုးဘေးတွေအပြစ်လုပ်လို့ကျွန်တော်ခံရတယ်။ဒါကျမ်းစာဒီတိုင်းပဲပြောတယ်။နောက်တစ်ခုကျွန်တော်ကြည့်စေချင်တယ်။ထွက်ရောက်အခန်းကြီး20မှာထွက်ရောက်20အခန်းငယ်ဘယ်လောက်မှာလဲဆိုတော့အခန်းငယ်5မှာအခန်းငယ်5မှာဥမချဝင်မပြုတ်နဲ့အကြောင်းမူကားသင်ဤဘုရားသခင်ထာဝရဘုရားသည်တဲ့၌အပြစ်ရှိသည်ဟုယုံလွယ်သောဖျားငါ့ကိုမုံသောသူတို့၏အမျိုးအစဉ်အဆက်တတိယဆက်စတုဒ္ဒဆက်တိုင်အောင်အဘတို့၏အပြစ်ကိုသားတို့၌ဆက်ပေးစီရင်သောဖျားတဲ့ဘနဆက်တိတိုင်အောင်အဘတို့၏အပြစ်ကိုသားသမီးတွေမှာပြန်ဆက်လိုက်လေဆိုတော့၄ဆက်တိုင်အောင်စတုဒ္ဒဆက်တိုင်အောင်
ကျွန်တော်တို့ရဲ့အဖိုးအဖိုးရဲ့အဖေးဟိုဘိုးဘေးတွေကနေလာတဲ့ generational sins သူတို့တွေကိုးကွယ်တဲ့မှားယွင်းတဲ့ကိုးကွယ်မှုကြောင့်တော့၎င်းသူတို့တွေမှားယွင်းတဲ့ဘုရားသခင်ဥမချဝတ်မပြုနဲ့လို့ပြောတဲ့အရာတွေကိုဥချဝတ်ပြုမိတော့၎င်းဘုရားသခင်မလုဆေခြင်းနဲ့ဒုစရိုက်အဖြစ်တွေကိုလုတော့၎င်းမတရားသောမေးထုံဘုရားသခင်မလုဆေခြင်းနဲ့အဖြစ်တွေထဲမှာသူတို့ပတ်သက်ခဲ့မိတယ်သူတို့ရဲ့နှုတ်ကပတ်တော်နဲ့မညီတဲ့အိမ်ထောင်ပြုခြင်းဘုရားရှိလူရှိမှလက်မထပ်ပဲပေါင်းသင်းခြင်းတော့၎င်းမိဘဘိုးဘေးလက်ထက်ကလေးကနေဖြစ်ခဲ့တဲ့တမာတရားနဲ့မညီတဲ့သူတို့အသက်ရှင်ခဲ့တဲ့အသက်တာတွေအားလုံးဟာအဲ့အပြစ်တွေဦးတဲ့သူတို့ရဲ့သားသမီးပဲခံရမယ်မပြောဘူးတဲ့သူတို့ရဲ့50အထိခံရမယ်50အထိဒါကြောင့်ကိုအခုလုံနေတဲ့အပြစ်တွေကိုမရရင်နောက်သားစဉ်မျိုးဆက်က50အထိပြန်ခံရမယ်ဘာခံရမလဲကျင်းစားတွေခံရမယ်ကြောင့်အာဗရာဟံကလေလိန်တဲ့အချင်းရှိတယ်ဒါကြောင့်အာဗရာဟံလိန်တဲ့အချင်းရှိတဲ့ကြောင့်အာဗရာဟံကလိန်တက်တဲ့အချင်းဖာရောဘီရင်ကိုအရင်ဆုံးကဘာဦးကျန်းခန်းကြီးဆက်နှစ်မှာသွားလိန်တယ်။အာဗြဟံကအဲ့လိန်တက်တဲ့အချင်းရှိတဲ့အတွက်ကြောင့်သူ့သားဖြစ်တဲ့ဣဇက်ကလည်းလိန်တက်တယ်။ဣဇက်ပဲလိန်တက်တာမဟုတ်ဘူး။အာဗြဟံလိန်တဲ့ပုံစံတိုင်းဣဇက်ကတပုံစံနဲ့လိန်တာ။လိန်တဲ့ spirit လိန်တက်တဲ့အတွေးအခေါ်ကအာဗြဟံမှာမပြီးသွားဘူး။နောက်သားစဉ်မျိုးဆက်ကအမွေခံရတယ်။ကောင်းတဲ့အရာတွေလည်းအမွေခံရသလိုကောင်းကြီးမင်္ဂလာတွေလည်းအမွေခံရသလိုမကောင်းတဲ့ evil တွေကိုလည်းအမွေခံရတယ်။ဒါကြောင့်ဣဇက်ကလည်းလေအဖေလိန်တဲ့ပုံစံအတိုင်းပဲသွားလိန်တယ်။သူ့မရအောင်သူ့နှမပါဆိုပြီးသူပြောတယ်။ဣဇက်ပဲလိန်တတ်တာမဟုတ်ဘူး။ဣဇက်ရဲ့သားဖြစ်တဲ့ယာကုပ်လည်းလိန်တတ်တယ်။သူ့လိန်လဲဆိုရင် तू ကလေဣဇက်ကိုတော့လာလိန်လိုက်သေးတယ်။အဖေကကျွန်တော်ကအေးတော့ပါတဲ့။ကိုကင်ကြည့်ပါဦးနဲ့အမအလက်ကမှအမွေတွေကြီးပဲ။ကြည့်ဦးတော့အဖိုးပဲလိန်တက်တာမဟုတ်ဘူးအဖေလည်းလိန်တက်တယ်အဖေပဲလိန်တာမဟုတ်အခုလာပြီသူ့ရဲ့ตาလည်းယာကုတ်လည်းသူ့အဖေကိုပြန်လိန်တာလိန်တက်တယ်ယာကုတ်အစ်စ်မှာရက်သွားလားတတိယအစ်စ်မှာရက်သွားလားမရက်သွားဘူးယာကုတ်ရဲ့ตาဖြစ်တဲ့ယာကုတ်ရဲ့ตาဖြစ်တဲ့ညီအကို10ယောက်ကယောသတ်မပါဘူးယောသတ်ကိုဘာလုပ်လိုက်လဲဆိုတော့နှိပ်ဆက်ပြီးတော့တွင်းထဲမှာထားခဲ့လိုက်တယ်ပြီးတဲ့အခါမှာယောသတ်တေဝါပါပြီဆိုပြီးတော့စိတ်ရဲ့အသွေးနဲ့ဒီမှာဒါယောသက်တေဝါကြီးဒီမှာယောသက်ရဲ့သွေးတွေဆိုပြီးတော့ယာကုတ်ကိုပြန်လာလိမ့်နေညီကိုတွေကအားလုံးဝိုင်းပေါင်းပြီးလိမ့်တာယာကုတ်တော့ကလည်းသူ့အဖေကိုစိတ်ကအမွေးတွေနဲ့လိမ့်တာအဖေကဒီမှာကျွန်တော်ကလည်းအေးတော့ပါဆိုပြီးလိမ့်နေအခုသူ့သားတွေကလည်း10ယောက်စလုံးကစိတ်ရဲ့သွေးတွေနဲ့ပြန်လာပြီးတော့သူ့အဖေကိုပြန်လာလိမ့်နေတော့သားစဉ်မျိုးဆက်ကလိမ့်တတ်တဲ့အချင်းအပါလာတယ်ဒါဆိုရင်ဘေးကနေအမွေးခံတာလဲဆိုတော့ generational sins တွေမိဘဖိုးဘေးဒါဆိုနတ်ဆိုးရဲ့လက္ခဏာဖြစ်တဲ့စာတန်ရဲ့လက္ခဏာဖြစ်တဲ့ဒီအမင်္ဂလာကအသက်ရှင်တဲ့ဘုရားထံကမလာဘူးဝိညာဉ်တော်ဘုရားထံကမလာဘူးဒီအမင်္ဂလာဒီမကောင်းတဲ့ဒုစရိုက်အတွေးခေါ်အရာသည်နတ်ဆိုးရဲ့လက္ခဏာဒီနတ်ဆိုးရဲ့လက္ခဏာဘာကြောင့်ယုံကြည်သူတယောက်ဖြစ်ရတာနဲ့ဘာကြောင့်ဒါပြန်ထင်ရှားလဲဆိုတော့ generation ကနေလာတဲ့ပုံရိပ်ကအဲ့ဒီ image ကြီးကပြန်ပေါ်လာတာဒါပါလဲဆိုတော့ generation နဲ့ sin ဘလောက်ထိသွားလဲဆိုတော့50ထိသွားတယ်မတရားသောမေထုံအပြစ်ဆိုရင်ဘယ်နှဆက်တီသွားလဲဆိုတော့ဆယ်ဆက်တီသွားတယ်တဲ့တရားဟောရကျမ်းအခန်းကြီး23ပါတရားဟောရကျမ်းအခန်းကြီး23ကိုကျွန်တော်တစ်ချက်လောက်အားလုံးကြည့်စေချင်တယ်တရားဟောရ23အငယ်1နဲ့2ပါတရားဟောရ23အငယ်1နဲ့2ပါယောက်ျားဤအင်္ဂါလက္ခဏာတွေမစုံလင်းချို့တဲ့သောယောက်ျားသည်ထာဝရဘုရားဤပရိသတ်တော်၌အပါအဝင်မဖြစ်ရမြောက်မှထား၍ရသောသားသည်ထာဝရဘုရားဤပရိသတ်တော်၌အပါအဝင်မဖြစ်ရဆယ်ဆက်မြောက်အောင်မဝင်ရတဲ့ဖခင်ကဆယ်ဆက်မြောက်တဲ့အထိကောင်းကြီးပေးလို့မရတော့ဘာကြောင့်တို့ကဖခင်ရဲ့ပြိတ္တတော်၌ပါဝင်လို့မရတော့လဲဘာကြောင့်အမင်္ဂလာခံရလဲဘာကြောင့်မင်္ဂလာရှိတဲ့အတ္တတာမဖြစ်တော့လဲဆိုတော့မြောက်မှထားပြီးရတော့သားဆိုတော့ဘလို့လူကိုပြောရလဲဆိုလို့ရှိရင်မိဘဘာသူလည်းမသိဘူးအဲကြောင့်ကျွန်တော်တို့ဒီနေ့မြောက်မှထားပြီးရတော့သားလိုမျိုးတွေအများကြီးရှိတယ်ဖခင်ရှိလူရှိမှလက်မထပ်ဘူးအိမ်တော်နေကျွန်တော်ကွဲသွားကြတယ်မွေးလာတဲ့ကလေးကိုလည်းဆုံးပစ်သွားကြတယ်။အဲ့ကလေးကလည်းသူ့အဖေမေသူမန်းသူမသိ။ဒါကြောင့်မတရားသောမေထုံအပေါ်မှာလွန်ကျူးပြီးတော့မွေးလာတဲ့ကလေးတွေဟာကောင်းကြီးမင်္ဂလာမဖြစ်ဘူး။ဖခင်တခင် bless လုပ်လို့မရ။သူတို့လည်းအပြစ်ရှိလို့မဟုတ်သူတို့လည်းလောကကြီးကိုရောက်ချင်တာရောက်လာမှာမဟုတ်ဘူး။ဒါပေမဲ့မိဘတွေကဖခင်တခင်ရဲ့အလိုတော်နဲ့မညီတဲ့ပုံတရံမျိုးနဲ့အပြစ်တွေကိုလွန်ကျူးပြီးတော့ကလေးတွေမွေးလာကြဒီကလေးတွေကကောင်းကြီးမဖြစ်တော့
ဒါကြောင့်ကျွန်တော်တို့ကဘာလဲဆိုတော့တချို့သောကျင်စာတွေကကိုမားလို့မဟုတ်ဘူးတချို့သောကျင်စာတွေကကိုပတ်သက်မိလို့မဟုတ်တချို့သောကျင်စာတွေကဒီနတ်ဘုရားတွေနဲ့ကိုပတ်သက်လို့မဟုတ်တချို့သောကျင်စာတွေကဘိုးဘေးတွေလုပ်ခဲ့တာဘိုးဘေးတွေကကျွန်တော်တို့ရဲ့နာမည်တွေနဲ့တကွနာမည်တော်မှမှဲ့ပေးထားတာကြိုပြီးတော့မွေးလာရင်ဒီနာမည်ပေးမယ်မွေးလာရင်ပူဇော်ပါမယ်မွေးလာရင်ဆက်ကပ်ပါတယ်ဆိုပြီးတော့နတ်ဘုရားတွေထံမှာရစ်ပူဇော်ခြင်းခံရတဲ့မမွေးခင်ကတည်းကကျွန်တော်တို့ရဲ့ life တစ်ခုလုံးကိုရစ်ပလင်မှာသွားပြီးပူဇော်လိုက်တဲ့ဘိုးဘေးတွေအများကြီးရှိတယ်ဟာနာကရှမွေလာကိုအသက်ရှင်တဲ့ထာဝရဘုရားရှင်မှာမမွေးခင်ကတည်းကဆက်ကပ်တယ်လို့ပဲကျွန်တော်တို့မမွေးခင်ကတည်းကဘုရားသခင်မကြိုက်တဲ့နတ်ဘုရားတွေထံမှာသွားပြီးတော့ကျွန်တော်ဘိုးဘေးတွေဆက်ကပ်ပြီးသားခါလေးကျွန်တော်တို့ယုံကြည်သူဖြစ်လာကျွန်တော်တို့ရဲ့ generation အထက်ကတစ်ဆက်နှစ်ဆက်လောက်ပဲရှိရင်ရှိအောင်ပါဟောအထက်ကဘသူတွေလဲကျွန်တော်တို့မသိတော့သူတို့ဘာတွေကျွန်တော်တို့ကိုဆက်ကပ်အနံခဲ့လဲနောက်လာမဲ့ generation တွေအားလုံးကိုလဲသူတို့ရစ်ပလင်ပေါ်မှာပူဇော်ခဲ့သလားကျွန်တော်ဒီနေ့ကဘာလုပ်ဖို့လို့လဲဆိုတော့အဲ့ဒီအကြောင်းရတဲ့ရလက်တွေကိုမလိုချင်ရင်ကျွန်တော်တို့ဖြတ်တောက်ဖို့လိုအပ်ပါတယ်အဲ့ဒီရစ်ပလင်ရှိမှပူဇော်ခဲ့တဲ့ရစ်ပလင်အဲ့ဒီ order ကိုကျွန်တော်တို့ဝိညာဉ်တော်မီးနဲ့ရှုပ်ပလိုက်ပြီးတော့ငါနဲ့လုံးဝမဆိုင်တော့ကြောင်းကြီးညာလိုက်ဖို့လိုအပ်ပါတယ်ယေရှုခရစ်တော်ကဒီနေ့ဒီကျင်းစာတွေကိုယူသွားပြီးငါနဲ့မဆိုင်တော့ဘူးဆိုပြီးဒီရစ်ပလင်တွေကိုဖြိုဖျက်ပလိုက်ဖို့လိုတယ်မဟုတ်ရင်တော့ဒီ order ဒီပလင်ကတကိုးရှိနေတော့မယ်ကျွန်တော်တို့အသက်ရှင်တဲ့ဘုရားထံမှာသွားပူဇော်တဲ့အခါအဲ့ဒီ sacrifice ကျွန်တော်တို့ရဲ့ရစ်ပူဇော်ခြင်းကကောင်းကင်ကမီးကျစေတယ်ဒီအတိုင်းပဲနဘရားတွေရှိမှကျွန်တော်တို့သွားပတ်သက်ခဲ့မိရင်တို့ရဲ့လက္ခဏာတွေတို့ရဲ့ကောင်းကြီးတွေတို့ပေးတဲ့ကျင်းစာတွေကကျွန်တော်တို့ရဲ့နောက်လာမဲ့တားဆင်ပြေးဆိုဇက်တိုက်လိုက်လာမှာကျွန်တော်တို့ဘာလဲဆိုတော့အချိုးရလက်တွေဒီမိဘဘိုးဘေးတွေရဲ့မှားရွေးနဲ့အသက်ရှင်ခြင်းအပြစ်ဘုရားသခင်နဲ့ဘုရားသခင်ကိုမတိခဲ့တဲ့အရာဒီအရာတွေကြောင့်သားသမီးတွေခံရခြင်းဖြစ်ပါတယ်မကျွန်တော်ဒီနေ့မှာနှုတ်ကပတ်တော့အဆုံးထိနားဆောင်စေခြင်းလေမဟုတ်ရင်ခံရမယ်ဆိုတဲ့စိတ်နဲ့ပဲပြီးသွားလိမ့်မယ်အဲ့တော့ခံရတဲ့နေရာမှာမနေပါနဲ့လွတ်မြောက်ခြင်းနဲ့အဆုံးသတ်ပါဘဝကနော်ဒီနေ့ဟာငါဓားကြောင့်လားဟုတ်တယ်ကျွန်တော်တို့ဘာကြောင့်ဖြစ်ရလဲတော့သိဖို့လိုတယ်အဲ့တော့ဒီအရာလေးတွေကြောင့်ဖြစ်ရခြင်းဖြစ်တယ်ဒါကြောင့်လေသူကဆယ်ဆက်ဒါဝိဒ်ရဲ့ဆယ်ဆက် generation အပေါ်ပြန်ရစ်ပဲ။ဟုတ်ဆိုဒါဝိဒ်ကျမှဘုရင်ဖြစ်တာ။ဂျူးလူမျိုးတွေကိုဘုရားသခင်ကလေယူဒလူမျိုးတွေကိုကမ္ဘာဦးကျမ်း49မှာယူဒအမျိုးကိုဘာပြောလဲဆိုတော့ကမ္ဘာဦးကျမ်း49:50လောက်မှာပြောတယ်။ဘာပြောလဲဆိုတော့ယူဒအမျိုးတည်တဲ့သူ့အဖေယာကုပ်ကိုယ်တိုင်က prophet ပြုထားတာ။ယူဒအမျိုးဟာဘာဖြစ်မလဲဆိုတော့ရှင်သေးတွေပေါ်လာလိမ့်မယ်။ဘုရင်ပေါ်လာလိမ့်မယ်။ခတ်တာလေယူဒကနေစပြီးဘရင်မဖြစ်ဘူးယူဒလည်းမဖြစ်ဘူးယူဒသားလည်းမဖြစ်ဘူးသူ့သားရဲ့သားလည်းမဖြစ်ဘူးအိုးဘယ်နဲ့ဆက်အထိမဖြစ်လို့ဆိုတော့ဒါဝိတ်ရောက်မှပဲဘရင်ဖြစ်တာယူဒအမျိုးထဲမှာပထမဦးဆုံးသောဘရင်ကဒါဝိတ်ဘာကြောင့်ဒါဝိတ်ရောက်မှပဲဘရင်စဖြစ်လဲဆိုတော့ကောင်းကြီးဘာလို့ဂျားထဲမှာမရကြလဲဆိုရင်ယူဒအရင်ဆုံးဘာပြစ်မှားလဲဆိုတော့မတရားသောမိထုံထဲမှာသူအပြစ်လွန်ကျူးမိတယ်ဒါကြောင့်မလို့ဘသူနဲ့လွန်ကျူးလဲသူတာမာနဲ့သူမှားတယ်ဘုရားသခင်ရဲ့အလိုတော်နဲ့မညီတဲ့မှားယွင်းခြင်းကိုသူလုပ်တယ်။အဲ့ဒီမှားယွင်းတဲ့ကျင့်စာကြောင့် prophet ပြုချက်ရှိပေမဲ့လေဘုရားသခင်ကောင်းချီးပေးမယ်လို့ပြောရင်မလဲသူသားစဉ်မြေးဆက်မှာဘရင်တယောက်မှမပေါ်လာဘူး။ဘယ်အချိန်ကြာမှပဲဘရင်ပေါ်လာလဲဆိုတော့သူ့ရဲ့ဆယ်ဆက်မြောက် generation ပြတ်သွားမှပဲဒါဝိဒ်ရောက်တော့မှပဲ10 generation ပြီးတော့မှပဲဒါဝိဒ်ရောက်တော့မှပဲဒါဝိဒ်ကဘရင်စဖြစ်တယ်။ဘာကြောင့်လဲဆိုလို့ရှိရင်ကောင်းချီးပါလို့ပေးလို့မရလဲဆိုတော့မျိုးဆက်ကျင့်စာကြောင့်ဖြစ်ပါတယ်။နော်အဲ့ဒီကျင်စာလေးအာဗရန်လောက်တဲ့အဖြစ်ကသားစဉ်မြေးဆက်ကိုအမွေလွှဲလိုက်တာနဲ့အတူတူပဲဒါကြောင့်ကျွန်တော်တို့ဘာကြောင့်ကောင်းကြီးမရလဲဆိုတဲ့အရာတွေဟာတချို့တော့ကျွန်တော်တို့မဖြေရှင်းရသေးတဲ့ပြဿနာတွေရှိသေးတယ်ကယ်တင်ခြင်းရခဲ့ပြီအသက်ရှင်တဲ့ဘုရားကိုတီးခဲ့ပြီယုံကြည်သူတယောက်ဖြစ်ခဲ့ပြီဒါပေမဲ့ကျွန်တော်တို့ဖြေရှင်းရအောင်မယ့်ကိစ္စတွေရှိတယ်အဲ့ဒါသွားပြီးတော့မီတင်ထိုင်သွားတွေ့ဖို့မဟုတ်ပါဘူးဖြေရှင်းရမယ့်ကိစ္စသည်ယေရှုလုပ်ခဲ့တဲ့ဂျေဇုတရားအပေါ်မှာကျွန်တော်တို့ဖြေရှင်းရမယ်ယေရှုလုတ်ခဲ့ပြီးတဲ့လွတ်ချင်းလွတ်မြောက်ချင်းမင်္ဂလာပေါ်မှာဖြည့်ရှင်းရမယ်။ယုံကြည်သူတယောက်ဟာလွတ်မြောက်ချင်းဒုတိယအဆင့်မှာလွတ်မြောက်ချင်းလိုအပ်တယ်။ယုံကြည်သူတယောက်ဟာပထမအဆင့်မှာတော့အထာဝရအသက်ရတယ်ဆိုရင်ကယ်တင်ခြင်းရဖို့လိုတယ်။ဒုတိယအဆင့်မှာတော့ကျွန်တော်တို့က deliverance လို့ပြောတယ် freedom လိုအပ်တယ်လွတ်မြောက်ချင်း။ဘာကြောင့်လဲဆိုလို့ရှိရင်လာဇရုက၄ရက်တည်ပြီးချိန်မှာယေရှုကပြောလာဇရုထွက်ခဲ့ဆိုတဲ့အခါမှာလာဇရုကအသက်ပြန်ရှင်လာတယ်။ဒါပေမဲ့လာဇရုကမလွတ်မြောက်သေးဘူး။ခန္ဓာကိုယ်မှာကျိုးတွေနဲ့ခြိထားတော့မယ်။အမေယေရှုကဘာထပ်ပြောလဲဆိုတော့သူ့ကိုဖြေလွတ်လောက်လို့ဒုတိယအဆင့်မှာပြောရတယ်။ပထမအဆင့်မှာတော့လာဇရုထွက်ခဲ့လို့အဲ့ဒါပါလေ။တင်းကြိုင်းနေရထွက်လာပြီ။ကျွန်တော်တို့လည်းဒီလိုပဲအရင်တော့ကျွန်တော်ကယ်တင်ခြင်းမရဘူး။အမေဒုတိယမွေးခြင်းရတဲ့အချိန်မှာယေရှုကိုအသက်သခင်ကယ်တင်ရှင်ဖြစ်ခေါ်ပိတ်လက်ခံတဲ့အချိန်မှာကျွန်တော်တို့ကထာဝရအသက်ဆရပြီ။
အဲ့မဲ့ကျွန်တော်ဒုတိယအဆင့်ကပါလဲကျွန်တော်တို့မှာစာတန်မှာနဲ့တစ်ချိန်ကကျွန်တော်တေခဲ့တုန်းကကျွန်တော်တစ်ချိန်ကစာတန်ရဲ့လက်အောက်မှာနေခဲ့တုန်းကကျွန်တော်တို့ခြိထားတဲ့ကြိုးတွေရှိတယ်အသက်တော့ရှင်ပေမဲ့ကျွန်တော်တို့အဲ့ကြိုးတွေကိုတော့ကျွန်တော်ဘာလို့ဖုတ်လို့ဖြတ်တော့ဖုတ်လို့သေးတယ်လေဖြတ်နေတဲ့သူတွေတွေ့ဘူးမှာပါလေဖြတ်နေတဲ့သူတွေကအသက်တော့ရှိတယ်ဒါပေမဲ့စကားပြောလို့မရတော့လေဖြတ်နေတဲ့သူတွေကအသက်တော့ရှိတယ်ဒါပေမဲ့လမ်းလျှောက်လို့မရတော့လေဖြတ်နေတဲ့သူတွေကအသက်တော့ရှိတယ်ဒါပေမဲ့လက်တွေခြေထောက်တွေကသုံးလို့မရတော့ဘူးအတိတ်ပဲပါလေယုံကြည်သူအချို့တွေကထာဝရအသက်တော်ရှိတယ်ကယ်တင်ခြင်းတော့ရထားတယ်ဒါပေမဲ့ဘာမှမရှိဘူးလေဆိုလွတ်မြောက်ခြင်းမရထားဘူးအဲအကြောင်းယေရှုကဘာပြောလဲတခိုးဒီခိုးခြင်းတတ်ခြင်းဖြည့်ဆည်းခြင်းကလာတယ်တဲ့ဒါပေမဲ့ငါမူကားတဲ့ငါတိုးတော့ဒီတဲ့အသက်နဲ့လွတ်ယုံမြမကအသက်နဲ့ပြည့်စုံစေခြင်းကလာတယ်ကျွန်တော်တို့ထာဝရအသက်ပဲရစေချင်တာမဟုတ်ဘူးအဲ့ထာဝရအသက်ထဲမှာပါတဲ့ကောင်းကြီးမင်္ဂလာဖြစ်တဲ့အသက်နဲ့ပြည့်စုံတဲ့ဘဝကိုကျွန်တော်တို့ရောက်စေခြင်းတယ်အသက်ရှင်ပေမဲ့လေဖြတ်နေတဲ့ပုံစံမျိုးမဟုတ်ဘူးအသက်ရှင်ပေမဲ့စကားပြောလို့မရတဲ့ပုံစံမျိုးမဟုတ်ဘူးအသက်ရှင်ပေမဲ့စားချင်တာစားလို့မရတဲ့ဟိုဒါနဲ့ကျမ်းမာရေးချို့တဲ့ဟိုစီဂျိုရှိလိုက်သွေးတိုးရှိလိုက်နဲ့ဟိုဟာမစားရဒီဟာမစားရအာကြောက်ကက်ရှိတဲ့အစာအိမ်ယောဂါရှိတဲ့ဒီလိုပဲဟိုဟာမစားဒီဟာမစားနဲ့ဘဝမှာအသက်နဲ့မပြည့်စုံတဲ့ဘဝအသက်ပဲရှိပြီးထာဝရအသက်ပဲရှိပြီးလှုပ်ခွင့်မရတဲ့အရာတွေကျန်းကျန်းမာမာနဲ့နေခွင့်မရတဲ့အရာတွေကျွေကျွေဝဝနဲ့ကျွေဝချမ်းသာစွာနေခွင့်မရတဲ့အရာတွေအာဗြဟံမျိုးကကောင်းကြီးရမယ်ပြောပေမဲ့လည်းကောင်းကြီးမရတဲ့ဘဝနဲ့ဘာကြောင့်နေရလဲဆိုလို့ရှိရင်ကျွန်တော်တို့ကကယ်တင်ခြင်းအဆင့်ပဲသွားပြီးတော့ဒုတိယအဆင့်ဖြစ်တဲ့ freedom လွတ်မြောက်ခြင်းမင်္ဂလာအဆင့်ကိုကျွန်တော်အဆင့်ကိုကျွန်တော်တို့ကမကူးပြောင်းလာတဲ့အတွက်အသက်ပဲရှိတယ်ကျွန်တော်လှုပ်ချင်တာလှုပ်ခွင့်မရကျွန်တော်တို့ဘောင်ခတ်ခြင်းခံရတယ်ချီနှောင်ခြင်းထဲမှာကျွန်တော်နေရတယ်ကြောင့်ဘုရားသခင်ကတင့်ကိုဒီနေ့နှုတ်ကပတ်တော်အားဖြင့်အဲ့ဒီနေပြရနေလွတ်ချင်းပေးမယ်။ဒါကြောင့်ကျမ်းစာထဲမှာလုကာအခန်းကြီး73လောက်မှာနော်71လား73လောက်မှာလားမသိဘူးကျွန်တော်နော်ဒီကျမ်းပိုက်ကလေးကျွန်တော်ပြချင်တယ်။ရှင်လုကာအခန်းကြီး73မှာအခန်းငယ်ဘယ်လောက်မှာလဲဆိုတော့အခန်းငယ်71မှာလုကာ7:17မှာတနေ့သောဥပုံနေ၌ယေရှုသည်တရားစရက်တွင်ဆုံးမဩဝါဒပေးတော်မူသောအခါ18နှစ်ပတ်လုံးနတ်ဆွဲ၍အနာရောဂါနှိပ်စက်ခြင်းကိုခံရသောမိမတစ်ယောက်ရှိထိုမိမသည်ကြောကုန်၍ကိုယ်ကိုအလင်းမဆန့်နိုင်ဒီမိမကြီးကြောကုန်တာအလကားကုန်တာမဟုတ်ဘူးနတ်ဆိုးရဲ့ဝင်ပေါက်ကြောင့်ဖြစ်တယ်နတ်ဆိုးကဒီအမျိုးသမီးကိုတိုက်ခိုက်လို့ရတဲ့အတွက်ဒီအမျိုးသမီးကနတ်ဆိုးကြောင့်ကြောခံကြောကုန်သွားခြင်းဖြစ်တယ်အဲ့ဒီနတ်ဆိုးအင်္ဂလိပ်စကားလုံးမှာဘယ်လိုသုံးလဲဆိုတော့ spirit of infirmity လို့ပြောတယ်ယောဂဗျာကိုဖြစ်စေတဲ့နှဆို spirit of infirmity ဒါကြောင့်ယောဂတွေဟာဖျားသခင်ရဲ့အလိုတော်လို့မပြောပါနဲ့ယောဂမှာဖျားသခင်မှာဖျားအလိုတော်တွေမှာယောဂဆိုတာမရှိယောဂဆိုတာအမြဲတမ်းနှဆိုးထံကလာတာပါဒီအမျိုးသမီးကဒီနှဆိုးရဲ့တိုက်ခိုက်ခြင်းခံရတဲ့ကဒီအမျိုးသမီးကအခြားလူမဟုတ်ဘူးကျမ်းစာမှာဘာပြောလဲဆိုလို့ရှိရင်အခန်းငယ်အခန်းငယ်ကျွန်တော်ဘလောက်ကိုကြည့်မလဲဆိုရင်အခန်းငယ်7ကိုကျွန်တော်ဆက်ကြည့်မယ်ယေရှုသည်ထိုမိမ့်မကိုမြင်တော်မူလျှင်အထံတော်သို့ခေါ်၍အချင်းမိမ့်မတင်းသည့်အနာရောဂါနှင့်လွတ်ဤဟုမိန့်တော်မူလျက်သူ့အပေါ်မှာလက်ကိုတင်တော်မူသည်ဖြင့်သူသည်ချက်ချင်းတဲ့မဲ့ခြင်းသို့ရောက်၍ဖျားသခင်ဤဂုံတော်ကိုချီးမွှမ်းလေ၏တဲ့။အဲ့ဒါအခန်းငယ်14မှာထိုသို့ဥပုံနေ၌ယေရှုသည်အနာရောဂါငြိမ်းစေတော်မူသောကြောင့်တရားစရက်သည်တရားစရက်မူသည်အမျက်ထက်၍အလုတ်လုတ်သောနေ့၌6ရက်ရှိ၏ထိုနေ့တွင်လာ၍အနာရောဂါငြိမ်းခြင်းကျေးဇူးကိုခံကြတော့ဥပုံနေ့၌မလာမခံကြနိုင်ဟုပရိသတ်တို့အားဆို၏သခင်ဖျားကလည်းလျှော့ဝတ်တော်သူတင်းတို့ရှိသည်များသည်ဥပုံနေ့၌မြင်းနွားကိုတင်းကုန်မှလွတ်၍ရေတိုက်ခြင်းကဆောင်းသွားတတ်သည်မဟုတ်လော18နှစ်ပတ်လုံးစာရန်ချီနှောင်သောအာဗြဟံ၏သမီးဖြစ်သောဤမိန်းမကိုချီနှောင်ခြင်းမှဥပုံနေ့၌မလွတ်ရတော်ဟုမိန့်တော်မူ၏တဲ့ယေရှုကဒီလိုပြောတယ်အာဗြဟံဤသမီးဖြစ်တော်တဲ့ဒီနေ့ယေရှုခရစ်တော်နဲ့ဆက်ဆိုင်တဲ့အာဗြဟံဤအမျိုးအနွယ်မျိုးဖြစ်တယ်ဗြိဉ္ဉေနဲ့ရောက်ပြီအာဗြဟံရဲ့အမျိုးအနွယ်ဆိုတာပါလေဗြိဉ္ဉေထဲမှာရှိတာဒါဆိုဒီအမျိုးသမီးဒီမယုံကြည်သူမဟုတ်ဘူးဗြိဉ္ဉေထဲမှာရှိတဲ့အမျိုးသမီးဒါပေမဲ့နှဆိုးနှိပ်စက်လို့ရလားနှဆိုးနှိပ်စက်ထားတယ်ယုံကြည်သူဒါပေမဲ့နှဆိုးလာတိုက်ခိုက်တယ်အာဗြဟံသားသမီးပဒိညင်တရားအောင်မှာရှိတဲ့သူကျမ်းစာပြောပြီးသားလွတ်မြောက်ခြင်းမင်္ဂလာဆိုတာတားရဲ့အစာဖြစ်တယ်ကျမ်းစာဘာပြောလဲကျွန်တော်တို့ကမှလေတပားအမျိုးသားတွေခရစ်တော်ကြောင့်အာဗြဟံအမျိုးပြန်ဖြစ်တာခရစ်တော်ကြောင့်ပဒိညင်နဲ့ပြန်ရောက်တာသူတို့တွေကပဒိညင်တရားရဲ့အောက်မှာရှိပြီးသားဘာပြောလဲကျမ်းစာကယေရှုရှိကိုခါနန်အမျိုးသမီးလာပြီးဆူတောင်းခံတဲ့အခါယေရှုကဘာပြန်ဖြေလဲဆိုတော့တားရဲ့အစာကိုခွေးတွေကမကြွေးဘူးတဲ့
他说你论庙亲明个啦，肩膀亲属啦，打了一转，阿不然还打的米一转，啊瞄了一转，他们培养打的米匹配没，这瞄的米哈，交工比交干那些钱看下的，那手拉带开的，那手那些的，他就雄鸡肚里，把叫那手那些钱看下来是咯，那手可能就那标的，他卡包礼包股破烂米都撇的，他说哎礼包嘛，独立亚的包撇的，独立亚的包挂着，瞄些钱啥呗。米巴波贝的把别的楼看米的，哎，正在不战机啊，这条路是有变烂的。米巴波贝的东西啊，大学没几天呗呢，少少些些地里的媳妇啦，哎的地娃的正在干老烂的 generation 体，少少地的正在烂烂的。S 一点的地里媳妇啦，哎 S 一点的地里正在干老烂的大型米子嘛，哎正在变烂烂，都是 S 一点的地家的。这处理隔离的硬隔离的地，都来硬隔离的地，老烂的。隔离嘞，硬硬的那边地，那地要掺灰嘞，硬硬那边变地嘞。这小雨就闹追捕嘞，喇叭里边是地嘞，硬硬的地洼嘞。啊，那隔离那地要拆呀，哎，隔离嘞，喇叭里边是地嘞，硬硬的拆地洼。怕讲地路一片疏离，一片呀啦嘞。就那话，正常我都跑嘛，跑路去吧嘞。正常我没撇呀地路去吧嘞，正常我没撇到啊地路去吧嘞。American 人家嘛，讲你这个下水母呢，汤家，那从地上背开呀。哎，讲你呀，都硬硬里这个梅拉克呀，都米巴的送别来的时候，谁用啊？你比如米根基土啊，梅沙来的。哎，米根基土是嘛嘞？他米的要死的。哎，他米啊，哎，打呢，绝对呗，梅沙打呢。硬硬这个嘟嘟几遍了，嘟嘟几遍了，妹妹，他米里呀，打里嘛的，打里呀，打熟的。那要是龙啊，罗提米根基呀，嘟嘟上手打呗。他米先过来，对差上手的，梅沙打过来，对差上手打呗。他妹妹，提格里里呀，慢些嘛，高不？提格里里呀，不有家的，提格里里呀，人傻的，提打里呀，鸡来个叫呢嘛，都咩不是苦的，没嘛熟的。他米里呀，哎，真没事。啊，那鸡来的看嘛罗，硬硬龙啊罗，叫嘛不是没苦的，鸡来的看嘛，他咩里边带来。มันยาดอมไม่ทงมีผู้เรียนมีเวลาเลยน่าสงเชียร์ดิตัวภายในใช่ไหมทองพ่อเปียบีรอลูตั้มผู้ทุกทับบีรอจูหล่อเลยน่าสงตัวเปียมีเลยครับบ้าตีดันไปเลยยาเลยอันนี้ตัวมวยจากเกเรมีกี่อย่างมวยกันเลยก็คอลาราพี่เจ้าตัวอาจารย์ขันซ่าเลยพ่อจะอาจารย์ชิดอ่ะไม่งั้นต้องมีอะไรเงี้ยเลยเนี่ยดีอาจารย์ไม่ชิวดีตางั้นเงี้ยเลยก็ดีอาจารย์ชิลเอาตัวยาเลยน่าสงเสียงกูไล่ไปตัวเสด็จเสียงมาพาตัวยาเลยสิรอเสียงมาเปียมีไอ้ลักษณะดีกูเปียมีเปียมีจีบีเปียมเสียไล่เด็กขามาทีกลีเลโก้ล่าส่งพี่เขยเด็กมวยเขยเด็กมีเงินจีเกอมิโอตาตู้เย่อมิโอตาเย่อเพียพี่เด็กทีกลีเลเย่พากินเนอพูฮาพี่ที่สาลงเงินอยู่ลูกเด็กตุลีพี่เนี่ยทีตัวเย่พากินเนอพูฮาทำยาตายเด็กอพูเอซีของสาวนี่พี่เนี่ยแต่ก็เยสัยเนี่ยพูนบาร์เนี่ยพูนกลัดเนี่ยพูนพี่รอมวยเนี่ยปัตตาพี่รอมวยยาสาร์เกอของสาวนี่พี่เนี่ยทีกลีเลโก้ส่งพี่เด็กมีบาร์เนี่ยโบเบียดิฮะถ้าตัวจีจีว่าดีกันเลยดีมีบ้าผู้บริโภคตีเราไม่ตีไรมวยกันเองก็มวยสามีกันเนี่ยตัวนี้ละถ้าพี่แม่ตัวเองเนี่ยมาป่าละเลย generation sins ก็ generation cast ก็จันโอรุยเทมาจันโอรุลเทมาเปลี่ยนผิดผู้ด้วยจันโอรุลเทมาดีอาเมียวเปลี่ยนจงผู้ด้วยจันโอรุมวยขยันดี generation เนี่ยจันโอรุเลยเก่าเนี่ยยาดีแบบมวยรวยละมูมาเก่าเนี่ยขาดอยู่เลยจันโอรุมวยขยันจัดเลยอาจารย์มุลตัวเองผู้บริโภคเองเลทมาลูกเขยเลยมาเก่าเนี่ยดูสิไอ้อับเจอามิงลาวดีกลีอาเปียนอมวยขยันเลยน้าสาวเนาะเท่ามาตีแทนเบบีเนาะสงตายเลยลูตั้มบุรีเราเด็ดตู้ไม่เลยไม่ลูตายอะไรมาเจ้าบุล่ะไม่พี่สิโคระไม่ใช่เดี๋ยวมาบ้ามาขันสาวละเปล่าจันโออภิเดลูกอะไรใช่เดี๋ยวมาบ้ามาพี่ผู้เลยจันโอไม่เกี่ยงเราอ่างซงซงมาไปจันโอไม่เกี่ยงเราอ่างซงเจ้ามาท้าเราไปทำไมพี่ตาทางกับพาเลยสิโรบูบีริทางกับปาลาเร่จิงซากะที่ด้านมีมาปาลาเร่ด้วยที่อามิงลาวอมวยขยันจริงพี่ปาเลยทีนี้นกกระเบนน้าทางในตุลีตู้มาพี่เชื่อมาหมดทำอยู่เดี๋ยวจะนอรู้ทีนี้มาเราส่งที่น้าทางมาลุ่มยาวอย่างนี้แล้วพอลูกเขาอยู่จ้ามาเลยเนาะเรามีบ้าผู้บริสุทธิ์เยอะเลยจุยเนี่ยเชนงพิสิทธิ์ปองว่าเลยชี้อะไรงาจันทร์จะเปลี่ยนไปได้ตุ้มยาสีอะไรชี้งาเลยตุ้มพี่ตุ้มยาวเปลี่ยนไปชี้ไปอะไรตุ้มพี่ไหมทำไมจะนอว่าตุ้มยาสีอะไรเชนงชี้เนี่ยอะไรวัยจีหยงแกนี่อะไรขัดเขยเลยสิ่งเยอะที่สิ่งเยอะเลยอามิงลาดีจริงใจมาพ่อจังเนี่ยอะไรผู้บริสุทธิ์ละที่มาลูกเขยเลยทีนี้ผู้บริสุทธิ์เข้ามาสีเลยอับเจ้าก็จะรู้มวยขยันจริงอย่าง generation sins generation cast ที่มูมิวส์จริงจ้าดีพูดเพี้ยเลยมีบ้าบูบีดีเลทมาลงกาลูกลูกเด็กนั่งสู้ดีจะนอนรู้ชิวเลยไอ้นั่งสู้ว่ายาวไปนั่งสู้มวยขยันเลยลูกคนเลย
Miba bo bo dongwa, mati yado me thoma lunju bo pop yang bo tuat. Tong api dan nasua, cenderu lele di nasua piang lah. Cenderu, inau ni kue yang lome, piu le yang lome, asem api yang mida su lemiari, mida su dijari mak aku piu kue doang lome. Bo bo le cenderu ane tu lode. Ain nasua cenderu apa piang pilih nasua, amui piang kaya. Piu nak kuat ro, bo bo di tengah lari api ku amui kaya. Generation of sins. Bo bo di dongwa di api lode, bo bo di dongwa mui siwa lunju tau de. Mui sewa tong suai de, tak cuma le long jono piala itu nenek mian jam lah pilih masuk lu. Mui sewa tong suai de apa? Macam mati yado macam mui suai de apa? Di apa ku le tasi mui sama bahagian pilih so, mui pilih kaya de. Jadi le jauza yang kaya biro, masa macam siu no, atui korai macam siu dame, tui de macam siu, atui de macam siu dame, tui de macam siu. Aiy apa ku lupa de di tui ha tong apa de? Generational sins ku mui kaya bar. Aiy time macam pelak deh, aiy time macam yang kaya deh, pasang ya bu yang kaya deh. Ami macam pilih, kaum macam pilih. Jangan sah, ami macam pilih, kaum pilih macam pilih. Jangan luar senjeng ber, ami macam pilih, kaum macam pilih. Luk terma buah mabe, pemain pemain ni jual luk kaya deh, yang kaya deh. Luk dole bama apa macam ni buah. Luk nasi dia macam pilih lau, kaum zaman dia macam pilih lau, tati macam pilih lau, panci macam pilih lau. Bahagian ni solo, boleh ni rumah ni panci macam sikit, boleh ni rumah ni ocho tu macam sikit, boleh ni rumah ni. Ugal macam apa? Amii macam apa itu? Airi apa itu? Airi acing itu jenar amui piang kaya de. Dah generation senja ni lara ba. No jenar tengah zaman dah rasa sejauh pai macam jenar nenek tua me. Dah jauh ni ko mau nama ya. Di ni ko buat macam macam jenis hari. Tapi curi yoga amui kaya. Boleh dong ale sahing me. Tama ale sahing tu mii ale sahing me. Nalung yoga boleh dong ale nalung yoga. Tama ale nalung yoga. Mii ale nalung yoga. Jenar ha yoga ale amui kaya de. 100% macam ni, macam ni, macam ni, lor, macam ni, dah macam macam tu jauh, dia awak ni dia, macam ni pengsan ni. Boleh ni, lor dia macam ni, dah ni dia cincang kan, jangan si mami kini ni, bila usus dah nak kambuh ni, talian, nak lom apa macam ni, jangan mami ni, nak lom yoga, cakap macam ni, mudi kelihatan ngeh dia ni, nak lom apa, cakap macam ni, yoga macam ni, jangan mami ni, bila boleh ni, mati ya tu, mami tu ni pada ni, macam lom jual lah, pihak si lusi mah inang jual lah, dah macam apa? Piyad kim, alur orang masih de, atas tanah, atas singgah dah lalu jenama megong melai de kama, mivan uzalong ngoror abe, ngobi dua tau bi tau mem misu tau kene kama, tali apian cama tuare, kelili apian cama tuare, pale, bovi de ye, apie gude, tali a kaya bale, dah jauh, di cama jenih, di yoga, acuh hari ali, di dah gulung ya, acuh doa apie tanari ya, physical sickness de mahu. Kan apa ini saya yoga ni mula, cuci dua yoga ni, wujud yoga ni. Kalau kan wujud ni bermak, macam macam kencing yang pide aming la, nasi otai kencing yang pide yoga ku, yoyo ku lu mula, siapa wujud ni la ni ku lu mula, panai ku boleh lulus lo, tu ha, tamat ya ka pure ni la ni pian tema bi ku mabe ya, dah bahagian yoga ku pure jenar lulus lo, kan apa yoga mula wujud ni. Kena nama ubi ni wujud nari urut jono alumio kuma be yari suaku nale sijene. Jom yoga curi pasang pilih. Jom diamio di jono lu nale sijene. Curi miba bubi dia. Cahdo napi amian ni patah de. Ye puzo de. Kama tazim jisi de dia piu kaya. Curi kansa yoga piam pilih. Miba bubi de malik kansa yoga pi tazim jisi de malik kansa di piam pilih. Ado di patan jibo di sawanji a piam lain de. Mian pupi de tapi de miba me miba miba piam pilih. Di patan jika boleh letak mah bahari pikir le, tazim ni sama, lagi pikir ni lah, pian tu ya. Di jauh jenar lu, nak apa doa ni ber, pobiak ni lah mubeh ni. Jadi ni ada ni ber masih de, siapa ni beliin di jauh lekan jawab. No, dah jauh mulu jenar, siapa ni ada lagi mesuhi no, di yoga ni jenar cilai de kama. Poli, pari, boleh ni masih kiri yoga ni, tazim ni sama pian biro. Di badan jitu ku apian lain lah ni soal tu ya bah. Jom cina lu, nak ke badan malu nilai siapa? Di bawah ni lumia pulo, cina utama dia mah nilai si dia soal gua nale si cene. Amin, amin. Jom dudia aku tu amin. Permat ku lo alam tibi, permat ku lo tibi. Dudia aku cina tu aja. Dudia aku apa le? Oh tadi aku sorry, tadi aku tu amin. Permat aku cina lu nasu kurang tu bodoh lah. No, nasu ye pinai cuci mu kaya le, nasu a control lo lagi. Dudia aku apa? Generational sins. Tadi ada kuaroh, jauh
မှားယွင်းတဲ့ယုံကြည်မှုလို့ပြောတယ်မှားယွင်းတဲ့အတွေးအခေါ်ကြောင့်ဖြစ်တယ်ဒါဘာလဲဆိုတော့နှစ်ဆူကကိုယ်တိုင်းမလာတော့ကျွန်တော်တို့ရဲ့စင်စာတွေးခေါ်မှုအထဲမှာတော့ဘာလို့လိုက်လဲဆိုတော့နှုတ်ကပတ်တော်နဲ့စန့်ကျင်ဘက်ဖြစ်တယ်သူတို့ရဲ့အိုင်ဒီယာတွေသူတို့ဖြစ်စေချင်တဲ့ဟာတွေကျွန်တော်တို့ထဲမှာစနစ်တမ်တစ်ခုအနေနဲ့ရေးဆွဲလိုက်တာဒါကြောင့်ကျွန်တော်ကဘာဖြစ်လဲ
mindset ထဲမှာနှုတ်ကပတ်တော်နဲ့မညီတဲ့မှားယွင်းတဲ့ယုံကြည်မှုတွေအပြည့်ရှိတယ်။ခါနန်ပြည်ကိုတိုက်ရင်နိုင်မယ်လို့သူတို့မထင်ဘူး။ငါတို့ခါနန်ပြည်ကိုသွားရင်ငါတို့တည်မယ်လို့ထင်တယ်။ခါနန်ပြည်မှာရှိတဲ့ giant တွေအာနကလူတွေကိုကြီးမားတဲ့သူတွေသူတို့တွေ့တဲ့အခါမှာငါတို့တည်လိုက်မယ်လို့သူတို့မြင်တယ်။ဒါပေမဲ့နှုတ်ကပတ်တော်နဲ့ညီတဲ့အတွေးခေါ်ငါဒီခရစ်တော်အားဖြင့်ခသိန်းတော်မှုတို့တဆွမ်းနိုင်ဤ။မဲအဲ့အတွေးခေါ်သူတို့မှမရှိဘူး။တော်ထဲမှာနေတဲ့ကာလမှာလည်းဖျားရှင်ကောင်းမြတ်တယ်လို့သူတို့မချီးမွမ်းဘူး။ဖျားသခင်ကငါတို့ဒါပဲတခါလာလဲမန္နာမှုပဲတခါလာလဲမန္နာမှုပဲတခါလာလဲမန္နာပဲ။ငါတို့အဲကူတူတုံးကတော့မှငါးလေးပါလေးစားရသေးတယ်။ချက်တုံလေးပါလေးစားသေးတယ်။အခုကတခါလာလဲမန္နာပဲ။ချီးမွမ်းတတ်တဲ့အတ္တတာမရှိဘဲနဲ့ complain တတ်တဲ့အတ္တတာနဲ့ကိုယ့်ဘာကိုအမြဲတမ်းစိတ်ပြတ်နေတယ်။ကိုယ့်ကိုယ်ကိုရှုံးနေသူလို့ထင်တယ်။ဒါပါလေဆိုကျွန်တော်တို့ရဲ့ mindset ထဲမှာစာတန်က system တစ်ခုဆွဲလိုက်တာ။ကိုယ်တိုင်မလာတော့ဘူး။အဲ့ system ကဘယ်ကနေပါလာလဲဆိုတော့အဲကူတူမှနေတော့ဖာရောဘုရင်ရဲ့လက်အောက်မှာနေခဲ့တဲ့ကာလတုန်းကရခဲ့တဲ့ mindset ဖြစ်တယ်။ကျန်းစာအမိမဖြစ်ပဲခေါင်းဖြစ်မယ်ပြောကျွန်တော်တို့ကဘလို့တွေးလဲငါအမိပဲဖြစ်မယ်ငါအသားမန်အလုပ်သမားလေးပဲငါအသားမန်အလုပ်သမားလေးပဲဒီတက်လဲအောင်မြင်ခြင်းနဲ့ဆန္ဒမရှိဘူးဒီတက်လဲလုပ်ငန်းရှင်တယောက်ဖြစ်လာမယ်လို့မမြင်ဘူးငါအသားမန်အလုပ်သမားလေးပဲတခုခုပြဿနာတက်တယ်ဥပမာကိုရိုနာဗိုင်းရပ်စ်လို့စီးပွားရေးပိုင်းဆိုင်ရာထိခိုက်စေတဲ့တကယ် war pandemic ကြီးတခုဖြစ်လာတဲ့ကာလမှာตามันอลุตมาริงาโรอลุติปยုတ်တော့မငါတို့ဒုက္ခတွေရောက်တော့ဘောကမှာဘလို့ဖြစ်လဲဆိုတော့စာတန်ကကျွန်တော်တို့အထွေးခေါ်တွေမှာမှားယွင်းတဲ့ယုံကြည်မှုတခုထည့်ပေးလိုက်တယ်။ဒါပေမဲ့အဲ့ဒါကိုကျွန်တော်တို့ကစံစာဘာပြောလဲသလား။ငါတို့စစ်တိုက်ပြီးသုံးဆွဲတော့လက်နဲ့ဒီဇာတိပဂတိလက်နဲ့မဟုတ်။ဖျားသခင်ဤတကိုးတော်အဖြစ်မျိုးရိုးမျိုးပြတို့ကိုဖြိုဖျက်တော်လက်နဲ့ဖြစ်တယ်တဲ့။ထိုလက်နဲ့အဖြစ်တဲ့မျိုးရိုးမျိုးပြဆိုတာဘာကိုပြောချင်တာလဲ။ထိုလက်နဲ့အဖြစ်လူတို့ဤအကြံအစီတို့ကို၎င်းနဲ့ဖျားသခင်ကိုစီးတာတော့မာမာနာရှိသမျှကို၎င်းနဲ့ဖျားသခင်ကိုတိတော့ပညာကိုစီးတာတဲ့မာမာနာနှုတ်ကပတ်တော်ကဒီလိုလို့ပြောရင် no ဒါငါအဲ့လိုမဟုတ်ဘူးငါအဲ့လိုမဟုတ်ဘူးဖျားသခင်ကိုတိတော့ပညာကိုစီးတာတဲ့မာနာကြီးတာဟုတ်လားဆိုတော့ဒါဘာမဟုတ်အဲ့ဒီမာမာနာရှိသမျှကိုဘာဖြစ်မလဲဆိုတော့နှိမ့်ချမှောက်လန်၍တဲ့ခရစ်တော်ဤစကားကိုနားထောင်စေကြ၏တဲ့ဒါဆိုကျွန်တော်တို့သုံးမဲ့တကိုးတော်ဟာလူတို့ရဲ့အကြံစီဖြစ်တဲ့မြို့ရိုးမြို့ပြတယ်အဲ့ဒီတတိုင်းကြီးတွေကိုဖြိုချပြစ်မှာတန်ရှင်းသောဝိညာဉ်တော်ရဲ့တကောဟာတင့်ရဲ့ mindset ထဲမှာစာတန်ဖွဲ့စည်းထားတဲ့ system တွေကိုအကုန်ဖြိုချပြစ်နိုင်တယ်။နှုတ်ကပတ်တော်အတိုင်းလက်မခံနိုင်တဲ့အတွေးခေါ်တွေအကုန်ဖျက်ဆီးပြစ်နိုင်တယ်။တိကောအခန်းကြီး2နှစ်ကောအခန်းကြီး30ငယ်59မှာပါတယ်ဒီကျမ်းပါ။ဒါဆိုရင်ဘာကြောင့်ကျွန်တော်တို့နတ်ဆိုးဟာကျွန်တော်တို့ဘဝမှာအလုတ်လုတ်ခွင့်ရလဲဆိုတော့ကျွန်တော်တို့ရဲ့အုံနောက်အတွေးခေါ်တွေမှာသူရေးဆွဲထားတဲ့ပုံစံတချို့ကြောင့်ဖြစ်တယ်။အဲ့ဒါဘာအားဖြစ်လာဆိုတော့ तू ကိုယ်တိုင်မလာတော့ဘူးနဲ့ဆိုရဘာနဲ့လာလဲဆိုတော့မျိုးစေ့ကျဲလိုက်တာကျွန်တော်ကျန်းစာတွေမှာတော့ဘာမျိုးစေ့လို့ခေါ်ဆိုတော့တောမျိုးစေ့လို့ခေါ်တယ်ပေါက်လာတဲ့အခါမှာဘုရားသခင်ကမျိုးစေ့ကိုဘာနဲ့ပြောလဲနှုတ်ကပတ်တော်နဲ့ခိုင်းနိုင်တယ်ကောင်းသောမျိုးစေ့ဆိုတာတော့နှုတ်ကပတ်တော်ဘုရားသခင်ထံလာတာအဲ့မဲ့လူကအိတ်ငိုက်နေတဲ့အချိန်မှာစာရန်ကားတဲ့တစုံတစ်ယောက်ကတောမျိုးစေ့ကိုကျဲလိုက်တယ်တဲ့နိုးလာတဲ့အခါမှာအပင်လဲပေါက်လဲပေါက်လောက်တရက်လဲရိတ်လဲရိတ်ကောမကောင်းတဲ့ရိုင်းနဲ့မြတ်တီတောပင်တွေအကုန်လုံးပြန်ရိတ်သိမ်းရတယ်။ဒီဘဝမှာရိတ်သိမ်းရတဲ့အရာတွေမကောင်းတာ။ဆင်းရဲခြင်းတွေကိုရိတ်ရတယ်၊အမင်္ဂလာတွေကိုရိတ်ရတယ်၊ရှုံးနိမ်ခြင်းတွေကိုရိတ်သိမ်းရတယ်၊ယောဂါတွေကိုရိတ်သိမ်းရတယ်၊ချိန်စာတွေကိုပဲရိတ်သိမ်းရတယ်။ဘာကြောင့်ဒီအရာတွေရိတ်သိမ်းရလဲဆိုတော့စာရန်ကျွန်တော်တို့ရဲ့အထွေးခေါ်တွေမှာမျိုးစေ့ကျေးွားတာ။မင်းအဲ့လိုလူပဲဖြစ်မှာ။မင်းအဲ့လိုလူပဲဖြစ်မင်းရှုံးနိမ်မှာမင်းရှုံးနိမ်မှာ။အဲ့ဒီမျိုးစေ့တွေကြောင့်နတ်ဆိုးဟာယုံကြည်သူတွေမှာဝင်ပေါက်ဖြစ်သွားတယ်။သူကကျွန်တော်တို့ကိုဝင်ပေါက်ရသွားတယ်။နောက်ဆုံးတကားပေါက်လေးကျွန်တော်ဆက်ပြီးပြောပြခြင်း ਨੇ နောက်ဆုံးတကားတစ်ချက်ကတော့စတုဒ္ဓမြောက်တကားတစ်ချက်အဲ့ဒါတော့ဘာလို့ခေါ်လဲဆိုတော့အတွင်းနာအဲ့အတွင်းနာကိုကျွန်တော်တို့က inner healing လို့ပြောတယ်အတွင်းနာတွေကိုကုသလိုက်ဖို့လိုအပ်တယ်အဲ့ဒါတော့ဘာလဲဆိုတော့ကျွန်တော်တို့ရဲ့ soul spirit heart ကျွန်တော်တို့ရဲ့ဝိညာဉ်ထဲမှာကျွန်တော်တို့ရဲ့ဝိညာဉ်နယ်ပယ်ထဲမှာကျွန်တော်တို့ရဲ့အတွင်းလူထဲမှာဒဏ်ရာဖြစ်နေတာအပြင်ပိုင်းဆိုင်ရာမှာကြီးလိုက်ရင်လုံးဝကြကြရရပဲကြကြရရပဲဒါပေမဲ့သူ့အတွင်းထဲမှာနာနေတဲ့အရာတခုခုကိုမသိဘဲနဲ့လူတစ်ယောက်ကနည်းနည်းထိကြည့်လိုက်ချက်ချင်းစိတ်ကောက်သွားတာချက်ချင်းစိတ်ဆိုးသွားတာချက်ချင်းဒေါသထွက်တာ
အပြင်မှာတော့မျက်နှာလေးကပြုံးနေတာပဲမျက်နှာလေးကချိုနေတာပဲအမေအတွင်းထဲမှာဒဏ်ရာရှိအဲ့ဒဏ်ရာကိုသွားမလုံမိနဲ့ပြားအောင်ဒုံးနဲ့ထိုးသလိုပဲအဲ့ဒဏ်ရာကိုသွားလှုပ်လိုက်တာနဲ့ပေါက်ပြီကျောင်းအဲ့အတွင်းနာတွေကြောင့်လူတွေကိုခွင့်မလွတ်နိုင်ခြင်းတွေကြောင့်ကျွန်တော်တို့ရဲ့အဆုံးသက်တွေတော်တော်များများမှာမကောင်းတဲ့နေရာမှာဆုံးသက်သွားတယ်စာတန်ကကျွန်တော်တို့ကိုမကောင်းတဲ့ destiny တစ်ခုကိုဆွဲခေါ်သွားတယ်ဘာကြောင့်လဲဆိုတော့အဲ့ခွင့်မလွတ်ခြင်းကစာတန်အတွက်ဝင်ပေါက်ရသွားတယ်ရှင်းဆုံးပြောမယ်ဆိုရင်ကာအီနာနဲ့အာဘီလာကာအီနာကအာဘီလာကိုခွင့်မလွတ်ဘူးဘုရားသခင်ကအာဘီလာကိုမျက်နှာသာပေးတယ်အာဘီလာကိုချစ်တဲ့အပေါ်မှာကာအီနာကခွင့်မလွတ်နိုင်ဘူးအဲ့ဒီခွင့်မလွတ်နိုင်တဲ့အထဲထဲမှာရှိတဲ့အရာကြောင့်ကာအီနာနဲ့အာဘီလာညီကိုနှစ်ယောက်ရဲ့ဘဝဟာဖျားသခင်ရွေးလို့မရတော့ဘဲနဲ့ဖျားသခင်ကနောက်ဆုံးရှေတဆိုတဲ့သူကိုအာဒံကနေတစဉ်ပြန်မွေးခိုင်းပြီးတော့ဖျား generation တခုကိုပြန်စတယ်။ကာအီနာနဲ့အာဘီလာကိုဖျားဖယ်ပလိုက်တယ်။အာဘီလာကတော့ဖယ်ချင်းခံရမှာမဟုတ်ကာအီနာတတ်ပလိုက်တာ။ဘာလို့တတ်မိလဲညီအကိုဘာလို့တတ်မိတာလဲညီကိုတွေချစ်ရမှာဘာလို့တတ်မိတာလဲဆိုအထဲထဲမှာရှိတဲ့အတွင်းနာကြောင့်အတွင်းနာလေးတွေကလေတခါလေကြာရင်ပုံစံမတူဘူး။ကာအီနာနဲ့အာဘီလာမှာဖြစ်တဲ့အတွင်းနာပုံစံမတူဘာလဲဖျားသခင်ကအာဘီလာပူဇော်တဲ့ရစ်ကိုလက်ခံတယ်ကာအီနာပူဇော်တဲ့ရစ်ကိုလက်မခံအဲ့ဒါကြောင့်အထဲမှာနာတာဒါမှညီကိုတတ်ပလိုက်တယ်ရှောလူမှာရှိတဲ့အတွင်းနာကြတော့မတူဘူးဒါဝိတ်ကိုဘာကြောင့်မုံလဲဆိုတော့ဒါဝိတ်ကသူ့ပေါ်မှာမကောင်းတာဘာမလို့ဖျားသခင်ကလည်းဒါဝိတ်ကိုတီးတန့်ကြီးမျက်နှာသာပေးလို့လည်းမဟုတ်ဘူးဒါဝိတ်ကိုမုံတဲ့ယူရချက်ကတိုင်းပြည်မှာရှိတဲ့တချင်းတယ်မလေးတွေကရှောလူအထောင်ထောင်ဒါဝိတ်အတောင်တောင်ဆိုတဲ့တချင်းလေးတစ်ပုဒ်ကိုစိုးချလိုက်တာအဲ့တချင်းကြောင့်ရှောလူအထောင်ထောင်ဒါဝိတ်အတောင်တောင်ဆိုတဲ့တချင်းတစ်ပုဒ်ကြောင့်တက်လီစတကားဆိုတဲ့တချင်းလေးတစ်ပုဒ်ကြောင့်ဒါဝိတ်ကိုချီးမွမ်းပြီးတချင်းဆူလိုက်ချတာတိုင်းပြည်ကိုအုပ်ချုပ်တဲ့ရှောလူအနေနဲ့ပောက်ကွဲပြီးတော့အထဲမှာအတွင်းနာအတွင်းထဲမှာအနာဖြစ်ပြီးဒဏ်ရာဖြစ်ပြီးဒါဝိတ်ကတောထဲမှာပတ်ပြေးရတော့ဒါဝိတ်ကိုလိုက်တတ်တယ်ဘယင်ကြီးတယောက်အနေနဲ့ကိုတိတ်ခါနဲ့ကိုမနေဘူးတဲကိုကြည့်ရအရန်ဆိုးတယ်ကြည့်လို့တိတ်မကောင်းနဲ့ကို့အဆင့်ကဘယင်အဆင့်ဒါမဲ့ကိုကတောထဲမှာဘာမှမဟုတ်တဲ့တိုးချောင်းသားလေးဖြစ်တဲ့ဒါဝိတ်ကိုပဲလိုက်ချောင်းပြီးလိုက်တက်ပြီးသူ့ဘဝကြီးကအချိန်ကုန်သွားတယ်ဖျားသခင်သူ့ကိုထားတဲ့ position ကိုကောင်းကောင်းအသုံးမချနိုင်ဘဲနဲ့အတွင်းနာကြောင့်ဘာမှမဟုတ်တဲ့အရာတွေနဲ့အချိန်ကုန်သွားကြတယ်ဒီနေ့လူတွေတော်တော်များများလဲဘာမှမဟုတ်တဲ့အရာလေးနဲ့အချိန်ကုန်နေသူတွေအများကြီးပဲဒါဝိတ်ဆိုတာတိုးချောင်းသားလေးပါသူ့အဆင့်နဲ့ဘာမှ fight စရာအကြောင်းမရှိဘူးဒါမဲ့တခြင်းတယ်ရဲ့တခြင်းတပုတ်ကြောင့်အထဲမှာအနာဖြစ်ပြီးတော့အဲ့အနာခွင့်မလွတ်ခြင်းကြောင့်နတ်ဆိုးကဝင်ပေါက်ဖြစ်ပြီးသူဟာဒါဝိတ်ကိုလိုက်တတ်တယ်ယေပရောဟိတကိုတတ်တဲ့သူဖြစ်လာတယ်ဖျားသခင်တပါတရားနဲ့လုံးလုံးလမ်းလွဲသွားတဲ့သူဖြစ်သွားတယ်။ဘာကြောင့်လဲခွင့်မလွတ်ခြင်းအတွင်းနာကြောင့်။အခုကျွန်တော်တို့လည်းတစ်ခါတစ်ခါမှာ Facebook တွေကျွန်တော်တို့သုံးတဲ့အခါတော့၎င်း Social Media တွေမှာကျွန်တော်တို့အသုံးပြုတဲ့အခါတော့၎င်းဘာတခြင်းတွေသုံးတယ်လဲအရင်အရေးကြီးတယ်။အဲ့လိုပြောလို့တခြင်းကိုကျွန်တော်ရည်ရွယ်တာမဟုတ်ပါဘူး။ရှောလူထောင်ထောင်ဒါဝိတ်အတောင်တောင်တက်လူစားတကားဆိုတဲ့တခြင်းလေးတစ်ပုဒ်ကတခါတလေကိုချီးမွားလိုက်တာဒါဝိတ်ကနောက်ဆုံးတောထဲပတ်ပြေးရတယ်။ညတခါလေကျွန်တော်တို့ရဲ့စကလုံးလေးအချို့လေးကျွန်တော်တို့ရဲ့ချီးမွမ်းစကားလေးအချို့တွေကမဖြစ်တဲ့ပြဿနာတွေကိုဖြစ်စေတတ်တယ်။ဟောကျွန်တော်ကအယမ်းစင်ကျင်ရပါတယ်။ဒါဝိတ်ကတောထဲမှာနှစ်ပေါင်းများဆိုတာပတ်ပြေးရတာ။အလကားမဟုတ်သူဘာမှလုပ်လို့လည်းမဟုတ်ရှောလူပေါ်မကောင်းလို့လည်းမဟုတ်ဟိုတခြင်းအဖွဲတွေကလူတကာကြားအောင်နောက်ဆုံးရှောလူပါကြားအောင်တခြင်းသွားဆိုချလိုက်တာ။तू အပြောကောင်းတာ तू အရေး तू တို့တချင်းအရေးကောင်းလိုက်တာဟိုမှာဓာဝိတ်ကပတ်ပြေးရတော့တယ်။တော့ကြောင့်ဓာလေးကိုကျွန်တော်တို့လည်းဒါလမ်းကြုံနားလဲစေခြင်းနဲ့စင်ကြင်မှုဖြစ်ပါတယ်။ဂယုဆိုင်မှုဖြစ်ပါတယ်။အဲ့ကျွန်တော်ဒီမှာဗာသိစေခြင်းလဲဆိုတော့ကျမ်းစာမှာဘုရားသခင်ကဗာပြောလဲဆိုရင်နှုတ်ကပတ်တော်မှာပြောတယ်။အမျက်မပြေပဲနေမဝင်စေနဲ့လို့ပြောတယ်။အမျက်မပြေပဲနေမဝင်စေနဲ့။ပြီးရကဗာပြောလဲမာနတ်ကိုအခွင့်မပေးကြနဲ့တဲ့။အမျက်မပြေပဲနေမဝင်စေနဲ့ပြီးတော့မာနက်ကိုအခွင့်လုံးဝမပေးကြနဲ့အဲဆိုမာနက်ကဘလို့လူတွေပေါ်မှာအခွင့်ရလဲဆိုလို့ရှိရင်အမျက်ဒေါသထွက်တဲ့အချိန်မှာစိတ်ဆိုးတဲ့အချိန်မှာလူတွေခွင့်မလွတ်နိုင်တဲ့အချိန်မှာအဲ့အမျက်ဒေါသထွက်တဲ့အချိန်နတ်ဆိုးရဲ့ဝင်ပေါက်ရလာတယ်နတ်ဆိုးကဝင်ပေါက်ရသွားတယ်ဒါဆိုအမျက်မပြေပဲနဲ့နေမဝင်နဲ့ဆိုတဲ့အထိပ္ပယ်ပါလေလူတိုင်းစိတ်ဆိုးတတ်ပါတယ်လူတိုင်းဒေါသထွက်တယ်ကိုယ်လမ်းမှာပခုံးနဲ့တိုက်သွားဘူးသူဆိုစိတ်ဆိုးမှာပဲတောက်တီပါတယ်ခောက်ပလိုက်ပြီပါလမ်းမှာမတွေ့ဘူးလားငါ့ကိုဘာလို့ဝင်တိုက်ရတာလဲအမျက်ဒေါသဆိုတာလူတိုင်းမှာရှိတတ်ပါတယ်ကို့ကိုပါတစ်ချက်ရိုက်ပြီးကျေးဇူးတော်ပဲထပ်ရအောင်ဆိုဘူးမပြောပါဘူးစိတ်ဆိုးမိမှာပဲဒါမဲ့အမျက်ဒေါသကတော့လူတိုင်းမှာရုတ်တရက်ကို coffee တောင်းနေတယ် coffee ဘက်ကရုတ်တရက်ဖိတ်ကြသွားတယ်သူများကစပွဲလာတိုက်လို့ဒုတ်ဆို coffee ကြဟာငနေနဲ့စိတ်ဆိုးမိတာပဲ
အမေကိုကော်ဖီခွက်ကိုသူတိုက်လို့ဖိတ်သွားလို့စိတ်ဆိုးတဲ့ကိစ္စကိုတရက်လဲခွင့်မလို့မနှက်ပြန်လဲခွင့်မလို့တပတ်ခါလဲခွင့်မလို့ရေရှည်အဲ့ဒါကြီးကိုအထဲထဲမှာအားခဲပြီးတိမ့်နာတယ်ဆိုရင်ဒါကအမျက်မပြေပဲနေဝင်သွားတယ်လို့ခေါ်တယ်အဓိပ္ပာယ်ဘာလဲဆိုတော့နောက်တနေ့မကူးစေနဲ့တင်ထွက်တဲ့ဒေါသတင်စိတ်ဆိုးတဲ့စိတ်ဆိုးခြင်းကနောက်တနေ့အထိမတည်လာပါနဲ့တော့လူတယောက်ကိုတင်မကောင်းမြင်တဲ့အချင်းလူတယောက်ကိုတင်ပေါ်မှာတင်ပေါ်မှာမတရားလုပ်ခဲ့တဲ့သူကိုစိတ်ဆိုးတဲ့အရာကနောက်တနေ့အထိမတည်လာပဲနဲ့အမျက်မပြေပဲနေမဝင်စေနဲ့လို့ပြောတဲ့အတွက်တင်ဟာအိတ်စိတ်ဆိုးခြင်းကိုနောက်တနေ့အထိမရောက်ခင်မှာတခါလဲခွင့်လွှတ်လိုက်ပါအဲ့ဒါအမျက်မပြေပဲနေမဝင်စေနဲ့ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်ဒါပေမဲ့အဲ့ဒါကိုနေဝင်သွားမယ်ဆိုရင်တော့ဘယ်သူခွင့်ရပြီလဲဆိုတော့မာနက်ခွင့်ရသွားပြီမာနက်ကကျွန်တော်တို့လှုပ်ချင်တာလှုပ်လို့ရသွားပြီအဲကြောင့်တော်တော်များများသောသူတွေရှုံးနေတယ်ရှောလူအမျက်မပြေသွားဘူးတချင်းကြကြချင်းမှာဘာပဲပြောပြောကွာ तू အဲ့လိုမျိုးဖြစ်တာမကောင်းပါဘူးငါနာမည်ကြီးရမှာငါဘယင်ကွာအခုဒီကောင်တက်လာတာငါတို့တိတ်ခါကြရကွာဆိုရပါတယ်ဒါလူတိုင်းမှာတော့ jealous ဆိုတာရှိတာပဲ jealous spirit ကတော့ရှိတာပဲလူတိုင်းမှာမနာလိုတာလေးတွေရောရှိမှာပဲဘာပဲပြောပြောသူများကိုယ့်ထက်တာဝိုင်းရင်ဒီနေ့ဘာပဲပြောပြောဟိုမခံစားနိုင်တဲ့စိတ်တက်လေးတွေကလူတိုင်းလူသားတိုင်းမှာရှိတတ်ကြတာပဲမခံချင်စိတ်တွေကရှိကြမှာပဲအမေအဲ့ဒါကိုနောက်တနေ့ထိတည်လာတာကြားကြားချင်းဖြစ်တာပြဿနာမဟုတ်နောက်တနေ့ထိအဲ့ဒါကိုဆက်တည်လာတော့အဲ့ခံစားချက်ကိုနောက်တနေ့ထိမှာဒါဝိတ်ကိုလိုက်တိုက်ခိုက်တော့ဒါကတော့အမျက်မပြေပဲနဲ့နေဝင်သွားတယ်လို့ခေါ်တယ်ဒါကြောင့်သူ့ဘဝမကောင်းတဲ့နေရာမှာလမ်းဆုံးရတယ်နှဆိုးတော့ဝင်ပေါက်ရသွားတယ်ညီကောင်မောင်နှမများဒီနေ့တော်တော်များများသောသူတွေအချိန်အလကားကုန်တာမလွတ်မြောက်တာဘဝမှာဘာကြောင့်လဲဆိုတော့အထဲမှာရှိတဲ့ချီတောင်မှုတွေကြောင့်ဒီနေ့ခွင့်မလွတ်ကြသေးဘူးမိသားစုအချင်းချင်းခွင့်မလွတ်ကြသေးဘူးလုံးအလုံးရှင်တွေကိုခွင့်မလွတ်သေးတဲ့သူတွေရှိတယ်။အလုံးလုံးနေတဲ့လုံးပေါ်ဆောင်ဘက်တွေကိုခွင့်မလွတ်သေးတဲ့သူတွေရှိတယ်။တငယ်ချင်းတွေကိုခွင့်မလွတ်ချင်တော့သူနဲ့မပေါင်းနိုင်တော့စကားမပြောနိုင်တော့တဲ့အများကြီးရှိတယ်။အဲ့ဒါနဲ့အဲ့ဒီအရာကြောင့်ပဲအချိန်အလကားကုန်သွားတယ်။တကယ်တော့ကောင်းကြီးရတဲ့ကိစ္စတွေလွတ်သွားတာအဲ့ဒါတွေဒီမှာအချိန်သွားကုန်နေလို့တမာကျန်းစာမှာအမျက်မပြေပဲနေမဝင်စေနဲ့လို့ပြောတဲ့အတွက်ဒီနေ့နောက်တစ်နေ့ကိုမကူးလာပါနဲ့။တခါနိုင်ငံသားမှာနိုင်ငံတကာကနေအရန်နာမည်ကြီးတဲ့ဆရာကြီးဆရာမကြီးလင်မယားနှစ်ဦးဟာနိုင်ငံတကာနိုင်ငံမှာတရားဟောပွဲလာလုပ်တယ်။အဲ့တရားဟောပွဲမှာသူတို့ကအကြီးကျယ်နိုးထောင်မှုဖြစ်အကြီးကျယ်နိုးထောင်မှုဖြစ်တော့အောက်လန်းဆရာအချို့ကသူတို့ရဲ့နတ်ဆရာကြီးကိုလာပြောတယ်ဆရာဒီအေးဝင်ကလေးဆရာမလင်မယားနှစ်ယောက်ကတော်တော်တကိုးကြီးတာသူတို့တရားဟောပွဲမှာအနာရီငိမ့်နေနမိတ်လက္ခဏာကြီးဖြစ်တယ်လူတွေလည်းအရန်ပြောင်းလဲတယ်ကျွန်တော်တို့တခုခုနဲ့မစည်းတိုင်းရင်တော့မရတော့ဘူးဆိုတော့သူတို့ဘာလုပ်လဲဆိုတော့သူတို့အဲ့ဆရာကြီးဆရာမကြီးရဲ့လင်မယားနှစ်ယောက်ကိုဖြောင်းသူတို့ပြူစားကြတယ်ဖြောင်းတရားဟောလို့မရတော့ဖြားသွားဖို့အတွက်သူတို့လှမ်းပြီးတော့သူတို့ရဲ့နှက်တရဲ့ပါဝါနဲ့သူတို့လှမ်းပြူစားတယ်အဲ့နဲ့ဖြစ်ချင်တော့ဆရာကြီးဆရာမကြီးနှစ်ဦးကအယမ်းဆက်ကတ်တော့ပြူစားလို့မရဘူးဖြစ်တယ်ခရစ်တော်ရဲ့အသွေးနဲ့လည်းကြွယ်ကာထားတယ်သူတို့ကိုယ်တိုင်နဲ့ဝိညာဉ်တော်ရဲ့ဗိတ်သိမ်းနဲ့သွားရတဲ့အတွက်သူတို့ကိုလာထိလို့မရဘူးဘာလို့ဆို anointing ကသူတို့ကို protect လုပ်ထားတယ်အဲ့နဲ့နောက်နေ့လည်းကြောက်တရားဟောပွဲတွေသူတို့ဆက်လုပ်တယ်အောင်မြင်တယ်ဟာနှစ်ရက်ရှိပြီအစင်မပြေဘူးဘလို့မှပြူစားလို့မရဘူးဘလို့မှဒီဆရာကြီးဆရာမကြီးနှစ်ယောက်မဖြားလာဘူးယောဂမရလာဘူးအဲ့တော့သူတို့မဖြောင်းဘူးဆိုရင်သူတို့တရားဆောင်ဟောင်းအောင်မြင်မှာကျွန်တော်တို့ဘလို့မှတားလို့မရတော့ဘူးဆိုသူတို့ဆရာကြီးကိုသတင်းပို့တော့နတ်ဆရာကြီးကဘာပြန်ပြောလဲဆိုတော့သူတို့ရဲ့ဒီနတ်ဆရာလေးအချို့တွေကိုဒါဆိုရင်မင်းတို့နောက်နေ့မှာမိတ်ဆွေအချို့ကိုအကူအညီတောင်းပြီးတော့ဒီဆရာကြီးနဲ့ဆရာမကြီးတဲတဲ့ဟိုတယ်မှာဒီနဲ့ဆရာကြီးဆရာမကြီးတဲတဲ့နေရာမှာတွားပြီးတော့မင်းတို့သူတို့ရဲ့ပစ္စည်းတွေကိုတွားပြီးတော့ဖျက်ဆီးသူတို့တွားနောက်ရှက်အိမ်ကိုသူတို့မရှိတော့မှာအဲ့အကုံတောင်းချင်းအကုံလုတ်ပလိုက်တဲ့အချိန်မှာဆရာကြီးဆရာမကြီးနေတော့အိမ်ပြန်လာအောင်ပြန်လဲပြန်လာတော့သူတို့ဘာဖြစ်တော့လဲဆိုတော့သူတို့ကြုံရတဲ့ဒီပြဿနာတစ်ခုပေါ်မှာလူတွေကိုစိတ်ဆိုးမိဘလို့လုံးကြတာလဲဘလို့စောင့်ရှောက်ကြတာလဲဘာကြောင့်ဒီပြဿနာဖြစ်ရလဲလုတ်တဲ့သူတွေကဘသူတွေလဲဆိုပြီးတော့ဒီလင်မယားနှစ်ဦးဟာဒေါသထွက်မိတယ်အဲ့ဒီအရာကနောက်တနေ့အထိသူတို့အထဲမှာခံစားနေရတော့မင်းသူတို့အမျက်မပြေပဲနေမဝင်စေနဲ့သူတို့စိတ်ဆိုးမိတယ်သူတို့အဲ့နိုင်ငံကိုသူတို့အထဲထဲမှာအစာမကြည့်ဘူးအဲ့နိုင်ငံမှာလုံခြုံမှုမကောင်းတဲ့အတွက်လုံခြုံမှုမရှိတဲ့အတွက်ဒီဟိုတယ်ကမကောင်းတဲ့အတွက်သူတို့အထဲမှာစိတ်ဆိုးတယ်အဲ့စိတ်ဆိုးတဲ့အရာကနေဝင်သွားတဲ့အတွက်ဘာဖြစ်တော့လဲဆိုတော့မာနက်ကိုအခွင့်မပေးကြနဲ့လို့ပြောတဲ့အတွက်မာနက်ကအခွင့်ရသွားတယ်အခွင့်ရသွားတဲ့အတွက်သူဘာဖြစ်ပြီလဲဆိုတော့အခုကြမှာပဲဟိုဘက်ကအောက်လန်းဆရာလေးကလှမ်းပြီးပြူစားတာအဲ့မှာစပြီးတော့ယောဂါစားရတော့တယ်အဲ့နဲ့စပြီးဖြားပြီးတော့တရားဟောပွဲတွေလုပ်လို့မရတော့ဘာနဲ့ဖျားသခင်ကိုသူတို့ပြန်မေးတော့မှဖျားသခင်ပြန်ဖို့ပြမှာပဲသူဒီအရာကိုခွင့်လွတ်နိုင်ပြီးတော့မာနက်ကအခွင့်မရတော့တဲ့အတွက်ပြန်လဲကျမ်းမာခြင်းရပြီးတော့ဖျားခင်သူတို့ပြန်ပြီးအသုံးပြုလာတယ်။ဒါဆိုဘာလဲတော်တော်များများသောသူတွေနတ်ဆိုးပါလို့လူတယောက်မှအခွင့်ရသွားလဲဆိုတော့ခွင့်မလွတ်ကြောင်းခွင့်မလွတ်ခြင်းကြောင်းဖြစ်တယ်။လူတွေကိုခွင့်မလွတ်ကြဘူးခွင့်မလွတ်ကြအောင်ဒါကြောင့်ကျွန်တော်ဒီအရာလေးတွေကို
nale si cima le, dah suri, nasuri belu lulu ni le, belu wen la le, belu nausha le, belu taikai le, tapi bau me le, cina yang cide, curi dah tawa lama wen natau ni tu di siapa, kalau dah liu pihon tapi bau cina suri, oh sahkan ni video, songti pihon natau ba, cua tawa lama wen la le, nene nyingkong ni pihon nali le si dat, kali jaya, sah hari macam la, biar le songti le pihon natau, kali nene liu natau aja, dah jauh, nak kubat tawa le cina lu, sah song no natau bu lu ba le, dah jauh cini amale. Nak berdoa nak tahu ni jigo mau nama ni apa? Dikehilu mian tengah, sah bayi nama tahu la jauh, nama titi ni titi tahu ni kongkong nama tahu la jauh suih, pihon nama tahu macam buat dua, yang jiji lu ada cepi barai, nasuri belum yo, lu dari ni yangji tu dia belum takkai ni, beu wen bau dia ni, beu dekah bau dia ni tu, wen aja le surau, tiba lu barai, ni ek dekah bau dia jago, pihon payu cepi barai, tapi jenaru belum lu mian ni, jangan sah lu piala, jangan kanji semua lu pah piala suruh sih, tamat dia aku ti dek piala, tu tamat dia di. Tentu, lo lebih. English kalau ni mah, if you know the truth, tentu mah dia ada. The truth, tu dia agak balum le. Shall set you free. Tengku balum pilih macam so, lom yau cium pilih me. Tu tama dia agak. Hasil tentu balum ale. Tama dia ti bulu le. Eh tama dia mah apa sih? Di bawah dia ni lom yau pula tama dia mah apa sih? Jauh, nama dia cakap lo. Tama dia apa lom yau me. Tu tama dia mah belum biar biar le. Nampak betul mah lo. Di cengsa hari ucapan orang cakap mahu bau, miba bau beri lom kerap di cengsa hari cakap mahu bau. Yesus Kristus hati orang ruye cengceng amin kena, alungku lawak kerai macam itu abis deh. Kalau dari malah pion hari, kalau dari awal asal malah cina ruye cengsa hari ku lawak kerai apa cina ru awal pion kan si bi deh. Yesus atomnya anasah di sana pion luju lagi bi deh cina ru hallelujah. Cina ru pion awal ni nih bahap deh, kerai apa cina ruye lom yau cengga. Yesus apa sih lah mesuara mana? Mereka Yesus apa sih lu betul betul mana? Yesus balu pikir dalam cerita apa? Yesus balu pikir leso, cina orang ini cincin ni sa. Kena lu dari apa sih cincin sa kaya lah ba? Mereka cincin apa yang lalu cina orang kaya apa? Mereka kaya robot tu Yesus kita wah lawak kali ma cincin apa yang lalu itu apa ide? Cina orang ini apa sih dia lawak kali ma tu ya tu ini si jauh pikir deh. Tiada kan jitu angkak ni ma papi oleh Yesus piada kini taro Yesus kiri tu ini rodi dia. Telok kalau apa sih? Apa itu sejauh lagi? Ngaruh apa sih dia? Sejauh ramu. Apa itu sejauh ini? Yesus atau tu luka dah luka dah. Betulnya arah aku, wong kan dapat matu, semua tahu macam ni aku soalnya dah tenen sayi nama mau bu. Sabi hari sayi nama yang ni. Toto mian mian to story mah sabi akhir yang ni sabi buri yang mana? Sabi asal yang ni leh nengah mah si jawab le. Kami sabi asal yang ni matan doa bahu. Tapi sabi aku jubi do tong lagi mah beten tan doa bahu. Tidur beku itu tuh tong ke bahu. Lewat kali mati yang cengzari ku cipya ke bahu. Bet cenoa tuh apa sih? Elang aku bui dia letak cengzari ngan emas saya ngan arah ini ngan ngan lama mampat terdok usubio. Cenoa ruha di cengzari ku piatau lagi mah be. Dia ni lu tuar apa sih bahu? Yesus ha cenoa ru lewat kali mah cengzin amin kali ku piatau bi gede. Biro cengzari patah piol esok Yesus ha. Nuku pada di lu piol. Ngai nama aku, kami biu ye, nasoro ku, ni tuh jalan dah lu biar. Tadi apa pilih? Bawa mah, amui kan ni ada nanti ku, cenderung aku lo crypto yang nama ni, ni tuh lu ya bi. Kami cenderung baru pulu lu le, tak kah bau dia, payplay pulu. Ma payin baru le, nasua jangan ni mah pasi le. Cao tui le aja ku, naso ni tuh lai dia le. Cao tui le aja mah, ni siapa aja ku tua share le. Cao tui le aja mah, ma ni siapa aja ku share mah tui le dua le, acha kau nak kau ni piang yau lah le. Tak kah dah piang ma payin no, nasua. Tidak boleh aji lari. Jangan lupa. Nasib ni teruk darat ini. Saya isu dalam bimbang saya. Amin kelari sini. Ni teruk bimbang. Ni teruk darat ini. Kami tamat dia tiup polu. Hasil. Eh, tak hari upian pilih polu ada. Hasil. No generation sense dia. Jangan upian tau polu. Cut lupa lagi. Yesus nama naik. Lawak kali mac. Yesus cipya ke de cengzari. Padua bi. Ngaruh ni masai no. Cina polu. Biba bubi di lakukan kerja mui di ngam kaya ro. Ayat mati ada orang betul ni. Ayat sini aje ni. Amin kelari. Naa yoga ni. Ngah tasi mizan ni. Lomba masal. Ada di kono piatau de. Jom pihon senza bulu de. Bahari patah ke bulu de. Pihon senza bulu de. Nau, nama tu muncak ro. Turia, tadiya, cakar ro. Cakar bau ro. Bahari solusi no. Mawi ni jomji mu. Sudau no. Kena kena lakukan. Siapa ye sudau biba? Oh sini aje ni. Lomba ucin. Siapa sudau biba? Oh, jini tuzi aja ni. Lomba ucin. Sudau no. Kena kena kene. Wajib dekat kelu sudah orang kena kena kan? Tapi adui kerja lo, mahu ni yang cibu, mahu yang bu, mahu ni yang cibu ni lumia pulut, nak kepada orang cibu mian cibu luar.
So ဒီတမတရားကပဲကျွန်တော်တို့ကိုကျွန်တော်တို့အထဲမှာရှိတဲ့အတွေးခေါ်တွေကိုနှုတ်ကပတ်တော်နဲ့ပဲပြန်ကြည့်လာအောင်ဖရာသခင်ရဲ့အလိုတော်နဲ့ပြန်ကြည့်လာအောင်ပြုပြင်ပြေးမှာပေးမှာဖြစ်တယ်ကျောင်းဆူတောင်းခြင်းတမျိုးနဲ့မလုံလောက်ပါဘူးအမှန်နဲ့ကျွန်တော်ဖြိုချလို့ရတယ်ဖရာသခင်ရဲ့တကိုးတော်အဖြစ်ဒါတွေကိုဖြိုချပြလို့ရတယ်မနှုတ်ကပတ်တော်နဲ့ကျွန်တော်ပြန်ပြီးတော့တိဆောက်ဖို့လိုအပ်တယ်ဘာကြောင့်လဲဆိုလို့ရှိရင်ကျမ်းစာပြောတယ်နှုတ်ကပတ်တော်ကကြောက်ကိုထုတဲ့တန်တူဖြစ်တယ်တဲ့ဒါဆိုကျွန်တော်တို့အထဲမှာစာတန်ဘာတွေကျွန်တော်တို့ကိုလာပြီးတော့မှားယွင်းတဲ့အတွေးခေါ်တွေရေးဆွဲခဲ့တယ်ကျောင်းထားဖို့နှုတ်ကပတ်တော်အဖြစ်ပြန်ခြေဖို့လိုတယ်။ဖရာသခင်ရဲ့အတန်ရှင်းသောဝိညာဉ်တော်တကိုးနဲ့ဖြိုချဖို့လိုတယ်လို့နှုတ်ကပတ်တော်အဖြစ်လည်းဖြိုချဖို့လိုအပ်တယ်။စတုဒ္ဓအချက်မှာတော့ကျွန်တော်တို့ဘက်ကပိတ်တဲ့တကားတော့ခွန့်လွတ်ခွန့်လွတ်ရမယ်။လူတွေကိုခွန့်လွတ်ရမယ်။ကို့အပေါ်မှာမှားယွင်းခဲ့တဲ့ကို့အပေါ်မှာမတရားလုပ်ခဲ့တဲ့ကို့အပေါ်မှာမှားကို့အပေါ်မှာအနိုင်ကျင့်ခဲ့တဲ့အရာတွေကျွန်တော်အဲ့ဒါတွေကိုခွန့်လွတ်လိုက်ပါ။ဂျန်စာဆာလန်တရားနဲ့သုံးပါဘာပြောလဲ။ဆာလန်တရားနဲ့သုံးပါ။သင်တို့အပြစ်အလုံးစုံတို့ကိုဖြေလွှတ်၍သင်တို့အနာရောဂါရှိသည်ပြောက်ငြိမ့်စေတော်မူ၏တဲ့ဒါဆိုအနာငြိမ့်ခြင်းကဘယ်ကလာလဲအပြစ်အလုံးစုံတို့ကိုစတင်ဖြေလွှတ်တာနေလာတယ်ဖျားသခင်ကကျွန်တော်တို့အပြစ်ကိုခွန့်လွှတ်လိုက်တဲ့အခါမှာကျွန်တော်တို့ကအနာငြိမ့်ခြင်းခံစားရတယ်အဲ့ဒါဖျားကကျွန်တော်တို့အပြစ်လွတ်ဖို့အတွက်ဘာလုပ်ရမလဲကျွန်တော်တို့ဒီတဲ့သူတပားကိုပြစ်မာတဲ့အပြစ်များကိုလွတ်တကယ်တို့တဲ့ကျွန်တော်တို့ရဲ့အပြစ်များကိုလွတ်ပါဖျားဘက်ကကျွန်တော်တို့အပြစ်လွတ်ဖို့ကျွန်တော်တို့ကဘာလို့လူတွေရဲ့အပြစ်ကိုကျွန်တော်ခွန့်လွှတ်တတ်ရမယ်အဲ့လိုခွန့်လွှတ်တတ်တဲ့အခါမှာဖျားသခင်ထံကလာတဲ့အပြစ်ခွင့်လွှတ်ခြင်းမင်္ဂလာတက်ရောက်လာပြီးတော့ကျမ်းမာခြင်းတွဲပါလာမယ်။ကောင်းကြီးမင်္ဂလာတွဲပါလာမယ်ဆိုတော့ကိုသိစေချင်တယ်။ဒီနေ့နှုတ်ကပတ်တော်အဖြစ်ကောင်းကြီးအထူးရပါစေ။ကျွန်တော်ခဏလောက်ဆူတောင်းပေးချင်တယ်။ဆူတောင်းတဲ့အခါမှာဒီမှာတော့ကျွန်တော်တို့ online ကနေဖြစ်တဲ့အတွက်ကျွန်တော်အရင်ကြီးတော့ထိထိရောက်ရောက်ဆူတောင်းရတာလေးတွေနည်းနည်းအခက်ခဲရှိတယ်။အသေးစိတ်လည်းတိုင်ပင်တာလေးတွေပြောတာလေးတွေအခက်ခဲရှိနိုင်တယ်။ဒါပေမဲ့ကိုယ်တိုင်ဒီလွတ်မြောက်ခြင်းကိုခံယူနိုင်တယ်။ကိုဘာလုပ်ရမလဲ။အချင်းယူအိမ်မှာနိုင်ယူခွက်ဖြစ်ဖြစ်တနာကြီးဖြစ်ဖြစ်အချိန်ယူပြီးပါလို့မလဲငါဘသူတွေကိုခွင့်လွှတ်ဖို့လိုလေငါလုတ်ခဲ့တဲ့အမားတွေကိုငါဖျားသခင်ရှိမှတောင်းပန်ဖို့လိုလေငါဘိုးဘေးမိဘတွေလုတ်ခဲ့တဲ့အမားတွေကိုလည်းငါဖျားသခင်ရှိမှတောင်းပန်ဖို့လိုဖျားသခင်ခွင့်လွှတ်ပါဒီအပြစ်တွေနဲ့တက်ဆိုင်တဲ့ကျင်းစာတွေမရောက်ပါကျွန်တော်ဘဝကျွန်မဘဝမှာမတက်ရောက်လာတော့ဘူးအတွက်ဖျားသခင်ရှိမှဒီနေ့အပြစ်ခွင့်လွှတ်ခြင်းကိုခံယူဖို့လိုပါတယ်ကိုတော့ဒီဟာတွေကျွန်တော်မဆိုင်တော့ဘူးအချိန်ယူပါအဲ့ဒါနဲ့ပတ်သက်ပြီးအသေးစိတ်ပြန်စဉ်းစားငါမိဘဘိုးဘေးတွေကဘယ်လိုဖြစ်ခဲ့လဲငါမိဘဘိုးဘေးတွေကဘာလို့ပတ်သက်ခဲ့ဘူးလဲဒီကခါမှာတော့ဒါတွေနဲ့ပတ်သက်ပြီးတော့အသေးစိတ်ဒီတေးအသေးစိတ်သွားနိုင်ရင်အသေးစိတ်သွားကောင်းတယ်ကဲဒါတွေငါမပတ်သက်တော့ယေရှုနာမ၌ဖယ်ရှားမယ်ကဲဖျားသခင်ဒါတွေကိုခွင့်လွတ်ပါဒါတွေကိုခွင့်လွတ်ပါဆယ်ဖို့တဖို့မပေးခဲ့တဲ့ယာရီခွင့်လွတ်ပါဆယ်ဖို့တဖို့မပေးခြင်းရလေငွေကြီးပိုင်းဆိုင်ရာကျိန်စာတက်ရောက်ဖို့အတွက်နတ်ဆိုးကိုတကားဖွင့်တာအထူးတူပဲကျမ်းစာဘာပြောလဲမာလခိအခန်းကြီး3မှာဘာပြောလဲဆိုဆယ်ဖို့တဖို့ရှိမြောက်ဖျားရဲ့ဘန်နာရိုက်ထဲကိုယူလာရမယ်ဖျားသခင်အဲ့ဒီတော့မှပဲဘာလုပ်လို့ရလဲပြောလဲကိုက်စားတက်တဲ့အကောင်ကိုငါဆုံးပါမယ်တဲ့တကယ်ကြရင်ကြိုက်စားတဲ့ကောင်ကျွန်တော်တို့ဆုံးမတာမထွက်ဘူးနတ်ဆိုးဒီတိုင်းမနှင်ထုံနဲ့မထွက်နိုင်ဘူးကျွန်တော်တို့ကဘာဖြစ်လဲဆိုတော့တမာတရားနဲ့ညီတဲ့အသက်ရှင်မှုကိုပြန်ပြောင်းလာဖို့လိုတယ်အဲ့ဒါမှပဲနတ်ဆိုးကပါမစ်မရတော့နတ်ဆိုးကကျွန်တော်တို့လုပ်ဖို့အတွက် license မရတော့တကားပိတ်ပလိုက်ပြီသူ့အတွက်မဟုတ်ရင်တော့သူ့ကိုတကားကြီး open ဖွင့်ထားပြီးတော့ကျွန်တော်တို့ကစင်ရဲတဲ့ချိန်စာကိုဖြတ်တောက်တယ်စင်ရဲစီတဲ့နတ်ဆိုးကိုမောင်းထုတ်တယ်ဒါမဲ့ဆယ်ဖို့တဖို့မပြေတော့နတ်ဆိုးကတကားပေါက်ပွင့်နေတော့အများတန်းဝင်လာတယ်ကြိုက်စားတဲ့ကောင်အများတန်းဝင်လာတယ်အဲ့အကောင့်ကိုနှင်ထုတ်ဖို့အဲ့အကောင့်ပြန်မလာဘူးဘာလို့ဖို့လို့လဲဆယ်ဖို့ဖို့ပေးဖို့ဒီအတိုင်းပဲဒီနေ့ကျွန်တော်ပြောတဲ့တကားလေးပေါက်မှာတမာတရားနဲ့ညီတော့အသက်ရှင်ခြင်းအဖြစ်တကားတွေကိုပြန်ပိတ်ပြီးတော့ဒီကြောင်ဖယ်ရှားမယ်အဲ့တော့ပထမဆုံးခွင့်လွှတ်ခြင်းနဲ့သွားမယ်ဘုရားသခင်ရှိမှတောင်းပန်မယ်လူတွေရဲ့အပြစ်ကိုလည်းခွင့်လွှတ်မယ်ဘုရားသခင်ရှိမှလည်းအပြစ်ခွင့်လွှတ်ခြင်းအတွက်ဆုတောင်းမယ်ကိုယ်တိုင်ပြောပြကိုယ်တော်ဓာတ်တွေလုတ်ခဲ့ပြီလွန်ခဲ့တဲ့9နှစ်ကလားလွန်ခဲ့တဲ့10နှစ်ကဒီလိုရှိခဲ့တယ်နံပါတ်1အချက်ကတော့ဒီအပြစ်တွေနဲ့ဒီမကောင်းတဲ့ဟာတွေကြောင့်တက်ရောက်လာတဲ့ချိန်စာတွေဒီကိုယ်တော့ကျွန်တော်မခံရတော့ပါကျွန်တော်ကယေရှုတရားအောက်မှာရှိတဲ့သူဖြစ်တယ်ယေရှုခံခဲ့တဲ့ဒဏ်ချက်အဖြစ်ငါအနာပြောက်ပြီယေရှုခရစ်တော်ရဲ့နာမအဖြစ်ဒီချိန်ချင်းအမင်္ဂလာတွေကလက်ဝါးကတိုင်မှာရိုက်သွားပြီငါနဲ့လုံးဝမဆိုင်တော့ဘူးချိန်ချင်းဒုစရိုက်ရဲ့အခဖြစ်တဲ့ချိန်စာတွေအားလုံးငါနဲ့မဆိုင်တော့ဘူးဒီချိန်ချင်းတွေအားလုံးယေရှုကားတိုင်ကိုယူသွားပြီယေရှုခရစ်တော်ရဲ့နာမ၌အကုန်ဖယ်ရှားဖို့လိုတယ်ပြီးရင်တော့ဒီချိန်စာတွေကိုတည်လာပြီးတဲ့အမွေတည်လာပြီးတဲ့နှဆိုးကျွန်တော်တို့ဟာခရစ်တော်ရဲ့နာမ၌ကျောင်းနှင်ထုတ်ဖို့လိုပါလေယေရှုခရစ်တော်ရဲ့နာမည်နာမ၌မင်းငါဘိုးဘေးတွေလက်ထက်တော်ကလည်းမင်းဒီတိုင်းအလုပ်လုပ်တယ်။ငါရဲ့အဖေလက်ထက်မှာလည်းမင်းဒီတိုင်းအလုပ်လုပ်တယ်။ငါရှိုံမင်းမလာနဲ့တော့ငါနဲ့မဆိုင်တော့ငါခရစ်တော်နဲ့ဆိုင်တော်သူဖြစ်ငါဗရင်ရှင်တရားသည်ရဲ့အောက်မှာရှိတော်သူဖြစ်တယ်။ယေရှုရဲ့နာမ၌မင်းကထွက်သွားဖို့အမိန့်ပေးတယ်။ခါတယ်နှင်ထုတ်လို့ရပါတယ်။သင်ဟာအဲ့ဒီလက္ခဏာတွေအဲ့ချိန်ချင်းအမင်္ဂလာတွေရဲ့လက်ကနေလွတ်မြောက်ခြင်းကောင်းကြီးကိုခံစားရလိမ့်မယ်ဆိုတာကိုကျွန်တော်သိစေချင်ပါတယ်။အာမင်။ကြောင့်ကျမ်းစာပြောပြီးသားယေရှုနာမ၌နှဆိုးကိုနှင်ထုတ်နိုင်တယ်။ကျွန်တော်အပြစ်ခွင့်လွှတ်ခြင်းခံယူဖို့လိုအပ်တဲ့သူတစ်ပါးရဲ့အပြစ်ကိုခွင့်လွှတ်ဖို့လိုအပ်တယ်။ဒီအချက်တွေမပါဘဲနဲ့တော့ဘလိုင်းကြီးဆူတောင်းနတ်ဆိုးကပြန်ဝင်လို့ရတယ်။ပြည့်ခမောက်ဒီနေ့တမန်တော်ကိုကျွန်တော်သိရမယ်။
the Madiado, Quellobalu, Quellop, the Madia Sebu who baby Dwabaswin, Sebu who beba, the Madiaga, Tanshin at the Dama Pian Nibaswin, Tanshin at the Dane, Jinleva, Yamautoma Niba. Peroma winning Bagrigo, General Ruti Diamondwana. Sadi Bagridia, General Rima, Ramuni. Sadi Bagridio, Petro Bodra, Sadi Bagridio, Petro Bodra, General Mujuzana, Nadinia Savina, Dodam Totogua, Nadinia Savilu Mamunogua, but now best on the Chacha. Tua Chene Umawe, as a Paluam, so. The song the cool, a sad tool like Madale. Sadi Bagrid the body, a pay up bomb. So General Palubulu. Winning Bagrid the body, General, a sad tool. Also, a Samato when it did I be. A chinny will not be me one, not be me was a maya, a satuam, tido bay. Matan shin at yadi, matuijin, matan shin at him, a machin legend of Palomso. Tan shin at yadi, tweet collabo to a change you up. Pound it, pound him pyong up. Listen, go tweet at the engine base with pyong up. Edda boma, a change pyong like that in the behind it. Sati, begrit the body, a lulu linter dolly. A daliado, general Nilani page in Pibare, a chocanala sudan be me, sudan chin at general, a song that jaya. Oh. Hallelujah, hallelujah, shakaba baraka santala baya. Ikaba baraka santala mama korra babaka shakala baba rabaka santala babaya. Handa baba baraka santala baba. Ikaba baraka santala makoti ala mandolobo shakaba labaka santala baya. Piashin yo winyeno senta ba, tashino winyeno senta ba. Ni nukoba do cha jare, ni kumonuma alu yatada ma. Na sori ya blu, lo lo le, na sori blu, wintwa lo le, sura turu nale babi. Tamatiao, the bob of the time, and he ate Tamatia at the bob of cinema, selection levido. Trobuahan, Nasori, Tailumia at the Apilaziba. Nasori, Tilumia de Boapilaziba. Viva Bobi, he got Palare, Amuigan, Nasoriha, Throne, Masaino, Jesu, and Namanito, Chinia, Vivari. Viva Bobi, Mashida, a pity, generation of sins, they are Throshima, Piami, Amuima Canobo, Throne, Masaino, Lawaka, and my Jesu, Chingari, you get out. Jesu ye nama ne chano ru phatau phe sha ba de tru ne lowa ma sai no ba u kaung chi pe ba de di ni be tru atatta de ma tu da ba phit ko chi naung ne a ya de ko ro khwet lut ba the ma kha swa do pin mit de kha ti chin ni ne atat shin ga de ko ro tru ko khwet lut pe ba tru ko dai le tu da ba ye a phit ko pyan khwet lut nai bo de tru sai na long ko ma sa ba yesu nama ne tru ye sai na long kaung chi pe de a myat ma pye be nim mo win sin ne lo bhaya pyo de de naw ta ni ko ma te la ba ne do naw yet de ko ma yu la ba ne do Yeshu nama ne kaungji bia, tru ye sain na long kaungja chin shi bo kaungji pe ba yi. Jesu tin ne apha phya shin. Di nei ma le, tru ye atwe kho de ma shi ye sa ran che ga de myo sei de a lo, tan shin daw win nyin daw de ko ne a kaung phyat si bia de. A kaung lo nain cha mauk lan pi lo, tru ye atwe kho di nauk ka bat daw ne khrit daw ye saka ho da na thong chin shi bo kaungji pe ba de. Nauk ka bat daw ye tan tu ne, chauk ko thu de tan tu ne di nei tru atwe kho de ma shi de a ya de pyo pyat pho twet. Nauk ka bat daw nei sin phat shu le la, chat mat chin a phit. Sinjin aung bei bi atat shin daw du mya phit bo kaung chi pe ba de ko lo jesus tin ne tharo atat da di lut myauk bi tharo atat da di lut myauk bi tharo ha deliver be deliver in the name of jesus I command every spirit that is not from god I rebuke you in jesus name hallelujah hallelujah spirit of infirmity yoga ne nait set de na so bo bi dong ga ne di yoga ne nait set de mi ba ma le di yoga ne nait set de Then at the Dama, then Yabo, Yeshu Namana, Spirit of Infirmity, Rebuke, Nedode, Mauro Peshade. Hallelujah, Lumyaupi, Lumyaupi, Yeshu Kronamana Kongi Bede. Grow Jesu Dene, Grow Jesu Dene, Quello Bakuro, Namaro Chimuania. The King Yeshu Kritopia Namanai, Kongi Bede, Saka Anan Sudoma Yi. Amen. Then Sudan Jim Nayoga Lide, Yazwa Yingli me. ကိုယ်တိုင်းပြန်ပြီးဆူတောင်းခြင်းမှာလဲလွတ်မြောက်ခြင်းများစွာဖြစ်လိမ့်မယ်ဝိညာဉ်တော်တက်ရောက်ခြင်းနဲ့တကယ်ခံစားရလိမ့်မယ်ကောင်းကြီးမင်္ဂလာများစွာပြန်လဲအနာဂတ်မှာရိတ်သိမ်းရလိမ့်မယ်အားလုံးပေါ်မှာဖျားရှင်အထူးပဲကောင်းကြီးပေးပါစေ